အလုံးပဲသင်္နေစတင်နေပါတော့သင်္နေစတင်ခင်မှာတရားရဲ့ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ္တောသင်ရစပြီးတော့ရှိဖို့ကုသိုလ်ပုညမန်ရှိခရောချာပါစေနမောတတ္တဘဂဝန္တောအရဟတုသမ္မာသမ္ဗုဒ္ဓံသနမောတတ္တဘဂဝန္တောအရဟတုသမ္မာသမ္ဗုဒ္ဓံသနမောတတ္တဘဂဝါတုအရဟတုသမ္မာသမ္ဗုဒ္ဓံသနန္ဒုနန္ဒမယအားလုံးမင်္ဂလာပါဒီနေ့2022ခုနှစ်စနလပိုင်း26ရက်တနင်္လာနေ့ပဋိစ္စသမုပ္ပံဒေသနာတော်မှာသင်ခဲ့ပြီးတာကိုပြောမယ်ဆိုတော့ဝိဇ္ဇာသင်္ခါရဝိညာဉ်ပေါ့နော်အခုနံယုတ်နံယုတ်မှာနှစ်ခုခွဲပြီးပြောရတာပေါ့နော်နှစ်ခုသက်သက်မဟုတ်ဘဲသုံးခုပေါ့လေဘဝနဲ့ပတ်သက်ကြည့်မယ်ဆိုရင်ပေါ့နံတဲ့ဘုံဖြစ်တဲ့အရူပကိုကြည့်မယ်ဆိုတော့ဝိညာဏပစ္စယနာမံယုတ်တဲ့ဖြစ်တဲ့အတ္တဉာဏ်ကြည့်မယ်ဆိုတော့ဝိညာဏပစ္စယရူပံယုံနဲ့တွဲနေတဲ့ပင်စဝကာရခန္ဓာ၅ပါးပုံကိုကြည့်ရမယ်ဆိုတော့ဝိညာဏပစ္စယနာမရူပံလို့သူကသုံးရတယ်အဲဒီလိုအကျိုးပေးတဲ့ခါမှလည်းပဲပဋိသင်္ဍေအကျိုးဘောဓိအကျိုးဆိုတာနှစ်မျိုးရှိပါတယ်တနေ့ကပြောခဲ့တာကြတော့ပဋိသင်္ဍေရဲ့ကျိုးလေးပဲရှိသေးတယ်ပဋိသင်္ဍေကျိုးပြီးတဲ့အခါမှာပေါ့နော်အခုတရဝါတဥတရာသုတိသိပြီးတာနဲ့ပဋိသင်္ဍေဘဝရမယ်ပေါ့နော်အဲ့လိုရတဲ့အခါမှာတရဝါအလုံးဟာပုံစံတူတူပဲလားလို့မေးရင်ဖြေဖို့ပေါ့နော်လူတွေရဲ့တွေ့တဲ့မှာကံဆိုတဲ့အရာကိုယ်သိထားပြီးသားကုသိုလ်ရဲ့အကုသိုလ်ရဲ့အဲအကုသိုလ်ကံကြောင့်တည်တဲ့သရဝါတွေဘွားရရင်ပုံစံအတူတူပဲလားအကုသိုလ်ကံရှိတဲ့ပုဂ္ဂိုလ်တွေဘွားအဆုံးသတ်ပြီးတဲ့အခါမှာဘွားသိရရင်ရောပုံစံအတူတူပဲလားဒါနဲ့ပတ်သက်ပြီးသိဖို့ပေါ့နော်ဒူတာရှိတယ်မဒူတာရှိတယ်ဘာဖြစ်လို့လဲဆိုတော့ဘုရားရှင်ဟောတဲ့တရားထဲမှာပုဂ္ဂိုလ်၄မျိုးပေါ့နော်ပုဂ္ဂိုလ်၄မျိုးကိုဝိတ္တဒီမေကသုံးတဲ့စကားဆိုရင်တော့ယောနီလို့သူကသုံးတာရှိတာပေါ့เนาะအမျိုးဆက်၄မျိုးပေါ့တန်တိဒဇာဝါပင်ကြာပင်လမှုပင်ရီပုတ်ရှွညွန်စားတဲ့အရာတွေမှာညီကက်တွဲပြီးတော့ဖြစ်လာတဲ့သရဝါမျိုးကိုခေါ်ပါတယ်ဦးဇင်းတို့ဘုရားစာပြီးမှဆိုရင်ဘုရုမဝရီဒါလူထက်မှာပေါ့เนาะအာတိရစ္ဆာန်ထဲမှာဆိုရင်ရှင်တို့ဦးလောက်တော့ပေါ့သူတို့ကြတော့သူတို့မွေပေးမယ်အမေမရှိဘူးအမေရှိခြင်းမရှိခြင်းအရေးမကြီးဘူးကံရှိခြင်းမရှိခြင်းအရေးကြီးတယ်ကံမွေပေးတဲ့အခါမှာသူတို့ကြတော့လေအမေမရှိမနဲ့မွေးတယ်ပေါ့နော်ဒီတိုင်းပဲအမ္ဘာပါဠိအမျိုးသားတွေမှာဆိုရင်ပောက်ခရသတိပုံနာပောက်ခရသတိဆိုတာကြာကြာကနေမွေးတာပေါ့နော်ထူးထူးဆန်းဆန်းပြီးတော့နောက်ထပ်နံပါတ်2ဩပပါတိကအဲ့ဒါကိုမြန်မာလိုကတော့ဥပပတ်လို့သူကသုံးတယ်ဘွားဟောင်းကနေပြီးတော့သိသွားတဲ့အခါမှာဘွားကနေအမေဆိုတာမလို့ဘူးအဖေဆိုတာမလို့ဘွားကနေသုတိကြတာနဲ့ပြိသန်တွေအဲ့ဒီပြိသန်တွေကအချက်ယူစရာမလို့ဘူးအမေရဲ့ပိုက်ထဲလဲဝင်စားမလို့ဘူးခန္ဓာကိုယ်တစ်ခုဖြစ်အောင်လဲပဲအချက်ယူစရာမလို့ပဲနဲ့သုတိပြိသန်တွေ
ဘလောက်ဝေးလဲဝေးကိုမဝေးဘူးအနန္တရသမန္တရစိတ်လေးတစ်ခုတော့မချဘူးစက်တိုက်ကိုကြိုပြီးနိုင်စွမ်းရှိတယ်ဘလောက်ထိအနိကတလဲဆိုသမန္တရကြားထဲမှာအလေးနဲ့ထိုးလို့အပေါလေးတောင်တွေးမှာမဟုတ်ဘူးအဲ့လောက်ထိမြန်တာအဲ့လောက်ထိကတ်တာအဲ့ဒါဆုတိဘေဘီပေါ့နော်လူတွေရဲ့စမ်းတဲ့ကြဲမှာဆိုရင်တော့ပေါ့နော်အာကိုလေးနွေးနေသေးတယ်ဆိုတာမသေးသေးဘူးသူပြောရင်ပြောမှာပေါ့ဒါပေမဲ့ဟိုမှာတော့ဘွာရနေပြီဟုတ်ပြီနော်အဲ့ဒီပုံကိုတွေကြတော့တဲ့လူထဲမှာဆိုရင်ကဘာဦးလူသားတွေတဲ့ကဘာဦးလူသားတွေပေါ့နော်ကဘာစတင်ဖြစ်ပေါ်ပြီးတဲ့အချိန်ကဘာကြီးမှာနေသူထိုင်သူမရှိတဲ့အချိန်မြမပြေကနေပြီးတော့သေဆုံးလာတဲ့မြမတွေအနေနဲ့လူပြေကိုရောက်လာတဲ့အခါမှာဘာဖြစ်လို့ရောက်လာတာတော့သူတို့ဝီတီမိုဘိုင်းမှာပါပါတယ်မြမတွေတော်တော်များများအပေါ်တက်တယ်ဆိုတာလည်းအောက်ပြန်စင်တာများတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကကုသိုလ်အသင့်မလုပ်ပဲနဲ့ကုသိုလ်အဟောင်းနဲ့ပဲအချိန်ကုန်သွားလို့ဒါပေမဲ့သူတို့ရဲ့ကံကကောင်းတဲ့ဆိုတော့လည်းပဲကာမဆက်တဲ့ပုံမှာကာမဒုက္ခတိခொနဲ့ဘုံကိုရောက်တာများတယ်လူဘုံရောက်မဲ့ဆိုရင်လူပြည်မှာကတည်တဲ့တိုင်ပဲလူကအမေနဲ့မွေးရတာဟိုးဗျအဲဆိုတော့အမေနဲ့မွေးရတယ်လူသားတွေမွေးပြီးမဲ့အမေမရှိတော့လေကံကဘွားကနဲ့ပေါ်ပြရတာနာကဘာဦးလူသားတွေပေါ့နော်ပြီးတော့နတ်ပြီးရင်မြမတတ်တယ်မကားဘူးငရဲ့သားငရဲ့သားလည်းဥပပတ်ပဲအဲ့ဒါနန်းနဲ့ရုပ်တန်းပေါ်တာပေါ့နော်။ဘာကြောင့်လဲ။ဝိညာဏပစ္စယပဲ။ပြီးတော့ဇလာဘူးဇာတဲ့။ပါအိမ်မှာဖြစ်တဲ့သရဝါလူသားတွေပါမယ်။ကြောင်ဖွေးကျိုးရဲ့စသည်ဖြင့်ပေါ့နော်။ပါအိမ်နဲ့အိမ်နဲ့ပေါ့နော်။ဒါကြောင့်မို့မျိုးစေးကိုလက်ခံနိုင်တဲ့ပါအိမ်ရှိရမယ်။အတိတ်ကကံကလည်းတားတာမရှိရဘူး။အမျိုးသမီးတိုင်းကလေးမွေးတယ်လို့မထင်နဲ့အမျိုးသားတိုင်းကလေးမွေးပြီးနိုင်အောင်တောင်းအောင်ယူနိုင်တယ်လို့မထင်နဲ့လူတွေအတွေ့အထက်မှာတော့ငါတို့မွေးတယ်လို့ထင်တာပေါ့ဘုရားတို့ body မင်သားဝတ္ထုမှာတွေ့ရတယ် body မင်သားလေးသာသိလို့ခြင်းတာသာသမီးပေါ့လေသာသက်မှုပေါ့သာသမီးမရဘူးနှိမ့်တွေ့တာကြာသွားတာလူတွေအတွေ့အထက်မှာယောက်ျားနဲ့မိန်းမအိမ်ထောင်ကြပြီးဆိုရင်ကလေးတော့မွေးမယ်လို့ဒါအကြံမြင်ကြုံကြည့်ရတာပေါ့နော်မရဘူးဆိုတာကိုသိဖို့အဲ့ဒါနဲ့နောက်ဆုံးပေါ့နော်သူစိတ်ကူးမရတော့ရတာစိတ်ကူးရတာပေါ့လေသူအိမ်မှာဆွန်ကြွေးတယ်လို့လေကားနေတော့ဒီဆွန်ကတ်တဲ့နေရာထိပေါ့နော်ပိဿအဖြူခင်းထားလိုက်တယ်ဘုရားရှင်ဟာဒီပိဿအဖြူပေါ်မှာနေမဲ့ဆိုရင်သာသမီရပါစေမနေဘူးဆိုတော့သာသမီမရဘူးပေါ့ဖះလည်းပဲဗျာဆွန်သားကြွားတဲ့ခါမှာဆိုရင်လေလှူတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုကြည်ကြည်ပြီးမှကြွားတာနံပါတ်1သာတတရားရှိသလားနံပါတ်2သရဏဂုံတိမလားနံပါတ်3အရိယဖြစ်မလားပေါ့နော်အဲ့ဒါကြည်ကြည်မှကြွားတာဥစဉ်တို့ကြတော့မဟုတ်ဘူးတခါကြည်ပြီးကြွားတာမဟုတ်လှူစရာကြည်ပြီးကြွားတာအဲ့ဒါပြဿနာပဲလေအဲကြောင့်ရှင်သာရိပုတ္တရာတို့နဲ့လည်းမတူဘူးရှင်မောင်ကလန်တို့နဲ့လည်းမတူဘူးအခုဖះကြွတော့အာဒီတကအကျန်နဲ့ပဲဖះမနေနင်းနေတော့ဖိဖြစ်တာပေါ့နော်ရှင်ပြဘာကြောင့်မနေတာလဲမင်းရဲ့စန္ဒတိုင်းဖြစ်မှာမဟုတ်လို့ငါမနေတာမင်းကရကျင်တာဟုတ်ရှင်ပြရဲ့ဘလူကန်တွေများကျူးလွန်ခဲ့လို့ဒီလိုသာသမီမရတာလေပါအိမ်ရှိတာမှန်တယ်နော်ပါအိမ်ရှိတာမှန်တယ်ပါအဒီတဲ့ရှိုံနဲ့သာသမီမရဘူးဆိုတာကိုသိစေချင်တာပေါ့နော်အဲ့ဒါဆိုရင်မိဘတွေကအတန်းနဲ့ရော့မယ်ထင်ပါတယ်ငါမွေးလို့လူဖြစ်တယ်လို့ပြောတဲ့မိဘတွေမာနမတက်ပါနဲ့ကံတူလို့လာကြုံတာပါခံပေးလို့လူဖြစ်တာပါဝိညာဏပစ္စနာမာရုပံပေါ့နော်ဒါကြောင့်မို့ဒီအပြီးမှတရားတော်ကိုသင်ယူတဲ့ပုဂ္ဂိုလ်တွေဟာလေဒိဋ္ဌိခေါ်တဲ့အတ္တတွေပါမှန်ပြီးပါလာတယ်တဲ့ပညာခေါ်တဲ့အမောဟာတွေကကောင်းမှန်ပြီးကောင်းတာတွေခက်တာကအစာတွေကိုသာသင်တာပြအခုဒီမာနလည်းမလျော့သေးဘူးဒိဋ္ဌိအတ္တလည်းမလျော့သေးဘူးဆိုရင်ဒါသင်ချင်မှုမှားတာလားခံယူမှုမှားတာလားဥစဉ်တို့လည်းပြောတတ်ဘူးပေါ့နော်တစ်ခုခုပေါ့အဲ့ဒါနဲ့သူတို့ကမေးတော့ဘုရားပြောပြတယ်
ချွင်းကြဲကနှစ်ယောက်စလုံးတချို့ကြတော့တယောက်ချွင်းနေတာရှိတယ်အမျိုးသမီးပဲချွင်းနေတာရှိတယ်တချို့ကအမျိုးသားပဲကချွင်းနေတာရှိတယ်ဒါလည်းပဲဗျာစိတ်ပညာနဲ့ကြည့်တဲ့အခါမှာသိပြီးသားပဲဒါထူးဆန်းပြောစရာမှမလိုတာအခုကျတော့နှစ်ယောက်စလုံးချွင်းနေတာဘာချွင်းဆိုကန်ချွင်းနေတာလူတွေတွေ့တယ်မှလေဖန်ဆင်းထားတာရင်ကိုမွေးထားတာဒါပဲတွေ့တယ်ကံချွန်ရင်းတာဘယ်သူမှမတွေ့ဘူးကံသာမချွန်ရင်းခဲ့ဘူးဆိုရင်အိမ်တော်ကြတဲ့လူတိုင်းသာသမီမွေးကုန်မွေးမှာမွေးလာတဲ့သာသမီတိုင်းလူကောင်းပဲဖြစ်မှာဘာဖြစ်လို့ကံမချွန်ရင်းဘူးဆိုရင်ပေါ့ကံရဲ့ချွန်ရင်းချက်တွေရှိနေတာဖြစ်တဲ့တော့သာသမီမမွေးဘူးမွေးပြန်တော့လည်းပဲကိုယ့်ရဲ့အလိုကြမဟုတ်ဘူးကံရဲ့အလိုကြဖြစ်နေတယ်ကိုကတော့ဒီလိုမျိုးဖြစ်ချင်းတယ်ဒါမဲ့သူလောက်တဲ့ကံကဟိုဟာမျိုးဖြစ်နေတယ်ဘလို့မှလုံးလုံးမရဘူးအဲ့ဒီလိုမျိုးဘဝမှာပေါ့နော်သိပ္ပံနဲ့ကြီးကြီးဘဝနဲ့ကြီးကြီးတွေးနေမြင်နေသိနေတာတောင်မှအတ္တမနာမလျှော့သေးဘူးမလျော့သေးဘူးမလျှော့သေးတာမလီငါတို့ကမိဘဆက်ကနားမထောင်ရင်သာမီးဘာဖြစ်မယ်နားမထောင်တဲ့ပုဂ္ဂိုလ်ကြီးပွားတော့တဲ့အခါမှာမိဘကငါတို့လိမ့်နေဖြစ်ကုန်ရောကံကိုနားလဲထားဖို့လိုတာပါအဲ့ဒါနဲ့မိတော့ပြပြောရတာဘဝတစ်ခုရတဲ့အချိန်တုန်းကတဲ့အခုလိုကာလပေါ့လေဒီဇင်ဘာဝေကေရှင်းထွက်ကြတာလင်မယားနေ့သူတို့ကဒီသင်္ဘောနဲ့သွားကြတာပေါ့နော်အဲစင်ကာပူနဲ့လန်ကာဝေသွားသလိုပေါ့လေတချို့ကလေးနဲ့မသွားဘူးလေသင်္ဘောလေးနဲ့သွားကြတယ်ခဲဆိုကြနော်ဗျာသင်္ဘောကမောက်တာဗျာခလေတစ်စီးလုံးသေးသူတို့နှစ်ယောက်တစ်ကြံကျွန်းလေးတကျွန်းမှာသွားတင်နေတာလူမနည်းသူမနည်းတဲ့ကျွန်းမှာတင်နေတယ်ဆိုတော့လည်းပဲပါစားစရာမှမရှိဘူးအဲလောကနဲ့ပြောမယ်ဆိုတော့ကံကောင်းတာပေါ့နော်အတွေးကြုံနဲ့ပြောမယ်ဆိုတော့ကံဆိုးတတ်ပါတယ်ကံကောင်းတဲ့ဆိုတာစားစရာမရှိဘူးမဲ့အဲ့ဒီကျွန်းမှာနှက်တွေအတိုက်လုပ်ပြီးနေတဲ့ကျွန်းဖြစ်နေတာတဲ့အိုးအဲ့မှလေနှက်သားမစားခြင်းမဆုံးမှဥတွေဒီကောင်မှဥပေါ့နော်သူမြရဲ့သာသမီဘဝကိုဖြစ်စီခဲ့တာအဲ့ဒီကံတွေကလေသူတို့တော့ပြောတာပေါ့နော်ဘဝရှင်တန်ပို့သွားသံမာအားစီဝမဟုတ်လို့မိစ္ဆာအားစီဝသံဖြန့်ပြီးမှစားရတယ်ဒါဆိုရှင်မြရဲ့ဥစားတဲ့အခါမှာပြဿနာမသေးဘူးပဲဆိုမှန်တယ်လေသူတို့စိတ္တနာမှရှိတာမှန်တယ်ဒါမဲ့သက်ရှိတဲ့ဘဝမှန်သူတို့သိတယ်သူတို့ပြောမှာဘူးမစားမဖြစ်ဘူးသီးနေရဲ့တန်နေစားတဲ့ဆိုရင်လည်းပဲအပြစ်ပဲသူကပါဏာတိပါဒကံကျွလုံတဲ့ခါမှာတက်သက်ရှိတဲ့တော်ဘာဖြစ်ရမလဲနှစ်သက်ရှိတဲ့တော်ဘာမှန်းပြရမယ်သုံးသက်ချင်းတယ်လေးတက်ဖို့ကြိုးစားတယ်ငားသေးတယ်ဆိုတဲ့အချက်ငားချက်ပြေဆုံးရတာပေါ့နော်ဒါဆိုရှင်ဗျာဦးထဲမှာရောပါးဖြစ်နေပြီလားမေးမှာပေါ့နော်ဖြစ်တာပေါ့ဦးကအူတိုင်းဖြစ်တာမဟုတ်ဘူးလေ။ဦးနဲ့မွေးတဲ့တော့ကြတော့အောက်မှာအန်ဒစားဆိုလာတာပေါ့နော်။ဒါပေမဲ့အဲ့ဒီကြောင့်မှရှိတဲ့ငှက်တွေကလည်းတော်တန်မှုရပါတယ်။သူတို့မွေးလိုက်တဲ့ဥတွေအလုံးဟာရှင်မဲ့ဥတွေဖြစ်နေတော့လေ။အဲ့ဒါနဲ့စားအဲ့လိုပြောတော့လေတန်တရားဝင်အောင်မှာငါတို့ဥတွေစားနေတာဖြစ်မှဖြစ်ပြီးလားမသိဘူး။လူရဲ့စိတ်ထဲမှာလေဖြစ်တတ်တယ်စိတ်ချပါဖြစ်ဘူးအဲ့ဒီဥတွေကိုမပေါင်သူတို့လုတ်ခဲ့ပြီးသားတကယ်လို့သာပါဏာတိပါဒကံကျူးလွန်ခဲ့ကြီးသားဆိုရင်ပေါ့နော်ကျုပ်စားရောက်ခရဲကကျုပ်ဖောက်တဲ့လူတွေအပြစ်ပဲတကယ်လို့သာပေါ့ကိုးစီရောက်တဲ့အခါမှာကျုပ်ကသေးပြီးသားရှင်လို့မရအောင်ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့လေးလာသလားပေါ့နော်ဒီကျုပ်တွေကပေါက်လို့မရအောင်သူတို့လှုပ်ထားတာဈေးကြီးလို့ဒီချက်ကမွေးလိုက်ပြီဆိုရင်သူတို့ကရှုံးပါလေအာချက်ကတအားမွေးတာပဲတော်တော်မွေးတာပဲဒီချက်စာနာမွေးစာနာမွေးအဲ့ကံလဲဘာကံလဲမသိပါဘူးကိုယ်ကလည်းမသိဘူးပေါ့နော်အဲ့မှာသွားလေ့လာတော့လေနှုတ်သီးလေးတွေဖြတ်ထားတာအဲ့ဒီချက်ကစာချက်ရဲ့ဥချက်ရဲ့နှစ်မျိုးရှိတာကိုအခုဥနဲ့ပြောတာဥချက်တွေမဦးခင်ကလေးကပေါ့နော်အရွယ်မြောက်ခင်ကလေးကနှုတ်သီးအောင်ဖြတ်ထားတာနှုတ်သီးမရှိဘူးသူတို့တကောင်နဲ့တကောင်သူတို့မှလည်းဒေါသရှိတာဟိုဒေါသပြပြီးကြိုက်ပြီးဆိုရင်သူတို့အသားလေးရပေါ့ပွားလေးတွေ
နားပြီးတော့သိကုန်မှာဆိုလို့တဲ့နှုတ်သီးတွေဖြတ်ထားတယ်အစားတော့အကောင်းဆုံးကြွေးရတယ်အဲ့ဒီအကောင်ကမွေးလာတဲ့ဥကတော့စိတ်ချပြုမမွေးဒါကြောင့်မတန်တရားမရှိနဲ့ပေါ့နော်အဓိကတော့စေတနာပေါ့စေတနာဆိုရင်အခုဘောဓိမင်းသားရောသိစေခြင်းနဲ့စေတနာရှိလို့လားမေးစရာပေါ့နော်သိစေခြင်းနဲ့စေတနာမရှိပေမဲ့ပေါ့မဲ့ဆိုတာသိနေတာတော့ဆိုတာဈေးမှာရောက်တဲ့ဥတွေမယုံရင်ဝယ်ပြီးတော့ထားကြည့်မပေါ့ဘူးဒါလေးတော့စိတ်ထဲမှာရှင်းရှင်းလေးနေတတ်အောင်ပေါ့နော်ဥစုံလည်းပဲကြည့်ဥစားတာပဲဘာပြောလို့စားမှာပေါ့ဒါနည်းနည်းပေါ့ကလ ీల ထားလို့ပေါ့နော်အဲစိတ်ထဲမှာတန်တရားရှိရင်တော့ဘာမှမလုပ်နဲ့ဒါပေမဲ့တန်တရားကြီးပဲခေါင်းထဲမှာထည့်မထားနဲ့ဘာပြောလို့လဲဘာမှလုပ်လို့မရတော့တွေးလို့လည်းမရဘူးပြောလို့လည်းမရငါအကုသဖြစ်တော့မလားအကုသဖြစ်တော့မလားအာကုသူမဖြစ်ခင်ကတည်းကအဲ့ဒီအတန်တရားအာကုသူဆိုတာကိုမမေ့ပါဘူး။ဒါကြောင့်မို့တချို့ကိစ္စရင်တန်တရားကင်းကင်းသာလောက်လာ။အခုဘောဓိမင်းသားကြောင့်ပြောရဲဆိုတော့နင်းတော့သတိထားရတာပေါ့နော်။ဟောတာပြောတာလည်းမလွယ်ဘူးဗျ။အဲကျုပ်ရောက်တဲ့ပုံကအဲ့ဒါတော့ပြောတော့ချင်းနေအောင်ကောင်း။အဲ့မျိုးပေါ့နော်။အဲ့ဒါတို့ကတို့နှစ်ယောက်ကအာပါတသက်လုံးစားခဲ့တယ်။ကံပေါ့နော်။အဲ့ဒါသူများတိုက်ထဲမှာနှစ်နိုင်ပြီးတော့စားခဲ့တယ်။ကံအဲ့ဒီကံပါလာတော့တဲ့သူတို့မှာဘလော့ပဲမြို့ဦးပါတယ်ပြောပြောဘလော့ပဲတဲ့အိမ်ပါတယ်ပြောပြောသူတို့ရဲ့မြို့ဦးသူတို့ရဲ့ပါအိမ်ဟာပေါင်းနေစွမ်းမရှိဘူးအဲကြောင့်သာသမီဆိုတာကံပေးလို့ရတာပါကိုရွေးလို့ရတာမဟုတ်ပါဘူးနော်ဟုတ်ပြီအဲ့ဒါဆိုရင်တိုင်းထဲမှာမွေးတာကဇလာပူဇာလူမမဟုတ်ဘူးနော်ပေးစံလည်းရှိတယ်ခွေးတွေကြည်လိုက်နွားတွေကြည်လိုက်ကြောင်းကျိုးဝဲဆင်းမြင်းအဲ့ဒါအားလုံးကပါအိမ်ထက်ကထွက်တာနောက်ထပ်နံပါတ်4အန်ဒဇာတဲ့ဦးထဲမှာမွေပြီးမှဖြစ်တဲ့သရဝါအဲ့ဒါတော့ကျဲပြီးရင်ငဲ့ဒါဆိုရင်လူရောမရှိဘူးလားဆိုတာလူလည်းရှိဖို့တယ်ဗျဒါမဲ့ရှားတယ်ဥမာမွေးတယ်လူဆိုတာအတော်ရှားတယ်ဗျလူလူချင်းပေါင်းလို့ဥနဲ့မွေးတယ်ဆိုတာထက်လူနဲ့နဂါသမဟောဝိဇ္ဇာနဲ့နဂါပေါင်းလို့နဂါဆိုတာဥတဲ့သရဝမျိုးကိုဗျအဲနဂါမနဲ့လူနဲ့ရတာပဲဗျနဂါမနဲ့ဝိဇ္ဇာနဲ့ရတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါမျိုးဆိုရင်လူလည်းဥထက်ကပေါက်တတ်ပါတယ်။အဲကြောင့်တိရစ္ဆာန်တွေထဲမှာပေါ့နော်။တစ်ခါမွေးတဲ့တိရစ္ဆာန်ရှိတယ်၊နှစ်ခါမွေးတဲ့တိရစ္ဆာန်ရှိတယ်။နှစ်ခါမွေးတာတော့ကြက်ဆိုတာနှစ်ခါမွေးတယ်။သူကဥနဲ့ကိုပထမဆုံးမရဲ့ဘိုင်ထဲမှာဥလေးဖြစ်တယ်။အဲ့ဒီဥလေးကိုမွေးလိုက်တယ်။အဲ့ဒီမွေးပြီးသားဥကမှနောက်တစ်ဆင့်ထန်းပေါက်တာ။အဲ့ဒါကြောင့်အန်ဒဇလို့သူကသုံးတယ်။ဟုတ်ပြီနော်။အဲနောက်တနည်းသူကသုံးတာဒွိဇာဒွိဆိုတာနှစ်ဇကဖြစ်တာတဲ့အမရဲ့ပိုက်ထက်မှအရင်ဖြစ်တယ်ပြီးမှအပြင်မှာမွေးတယ်တဲ့အဲ့ဒါအားလုံးဟာဝိညာဏပိစီယနာမရူပံပဲဟုတ်ပြီနော်ဘယ်သူမှပြီးတာမဟုတ်ဘူးကံပြီးတာအဲအမရဲ့ပိုက်ထက်မှနေတဲ့တရားကြတော့အန်ဒဇပြောပြောဇလာပူဇာပြောပြောသူပေါင်းလိုက်တယ်ဂဘာတိယတရားတဲ့အမရဲ့ပိုက်ထက်မှနေပြီးမှမွေးပွားရှင်တန်းရတဲ့တရားမျိုးလူတို့ကသုံးနေပေါ့နော်။ဟုတ်ပြီ။အခုလူသားနေနေပေါ့နော်။ကံရဲ့နှောင့်ယှက်မှုကိုသိဖို့ဝိညာဏပိစီယနာမရူပံမှာပေါ့နော်။အခုလူနေနေကြည့်ရအောင်။လူကြည့်တဲ့အခါမှာဝိညာဏပိစီယနာမရူပံလို့ပြောပြီးဆိုဝိညာဏပိစီယကမာကုသို့ရှင်းပါတဲ့ကတပါးပါဖြစ်ရမယ်။နာမရူပံဆိုရင်နံရောရုပ်ပါတွေ့ပြီးပေါ်ရမယ်။အဲ့ဒီနံရောရုပ်ပါတွေ့ပြီးပေါ်ပြီးဆိုရင်နောက်ထပ်လာရင်တလာရဏပိစရာဖတ်တော့မှာအာရဏ6ပါးစလုံးပြည့်စုံရမယ်။ဒါဆိုရင်လူတိုင်းလူတိုင်းအာရဏ6ပါးစလုံးပြည့်စုံတယ်လားပေါ့မဟုတ်ပါဘူး။ကံမပြည့်စုံရင်ခန္ဓာမှာလည်းမပြည့်စုံဘူးတဲ့။အဲ့ဒီမပြည့်စုံမှုပြည့်စုံမှုဘယ်ချိန်မှစာမီဖြစ်စေတယ်လဲဆိုတော့လေသူတွက်ပြထားတာရှိပါတယ်ဆိုပါစို့လူသားတယောက်နေနဲ့ပဲပြောပြောတခြားသရဝနေနဲ့ပဲဆိုဆိုပေါ့နော်သုတိတည်သွားပြီးတဲ့အခါမှာလူဖြစ်တော့တဲ့ကံရှိတဲ့ပုဂ္ဂိုလ်ဆိုရင်တဲ့
ကိုဘက်မှာအခန့်ခေါ်မှာပေါ့နော်ကိုကိုလက်ခံမယ်ပုဂ္ဂိုလ်ပေါ့အဲလွယ်ပြောဆိုအမေပေါ့နော်ဒါပေမဲ့ဒီတိုင်းအမေတိုင်းရတာမဟုတ်ဘူးနော်သူကဥတုနီဟောဒီသူရဲ့ကာလရှိတာကိုတလတစ်ခါတော့သိကြမှာပေါ့နော်ဒါကတော့အဲ့ဒါလဲဖြစ်ပြီးသားဖြစ်ရမယ်တဲ့ပြီးတော့ sexual pleasure ပေါ့နော်ဒီတဲ့တော့မရအောင်ပြီးတော့ဟိုဘက်ကသေပြီးရောက်လာတဲ့ပုံကိုလည်းရှိရမယ်ဦးစင်လူတယောက်မေးဘူးတဲ့မင်းကွာဒီလူဖြစ်လာပါရဲ့နဲ့မင်းရွေးပါလားဒါ तू ကလူဝင်စားကိုဗျလူဝင်စား तू ကဆင်းရဲတယ် तू ကမှတ်မိတာကိုဘယ်ဘဝဘယ်ဘဝမှတ်မိတော့မင်းစဉ်းစားကြည့်အောင်ဘာပဲပြောပြောမင်းလူဘဝရောက်လာပြီဆိုကြတဲ့ကမင်းလူရဲ့အမိပိုက်တဲ့မင်းဝင်ရတာလေမင်းရွေးပေါ်အာရှင်များပြော့လွဲတာတဲ့ရွေးလို့မရဘူးတဲ့အဲ့လိုလွယ်လွယ်ဝင်လို့ကိုမရတာတဲ့ဒါလစ်လက်မှုရှိတဲ့နေရာမှာဒါကိုတာရှိမှရတာဒီတန်းမရအောင်ပြီးတော့သွားခြင်းတဲ့နေရာသွားပြီးတော့ဝင်ခြင်းတို့ဝင်လို့လည်းမရဘူးတဲ့ကန်းတာတာတကယ်လို့သာရွေးပြီးဝင်မယ်ဆိုရင်အကုန်လုံးတထေးဖြစ်နေမှာမရဘူးတဲ့မရဘူးကိုကံနဲ့ညီမျှတဲ့ပုံကိုလည်းဖြစ်ဖို့လိုတယ်။ကိုကဝင်မဲ့ပုံကိုဆိုရင်ပေါ့နော်။ကိုကဝင်မဲ့ဆိုရင်ကိုကံနဲ့ညီမျှတဲ့ပုံကိုလည်းဖြစ်ရမယ်။ပြီးတော့အဲ့ဒီပုံကိုလည်းအစင်းလင်းဖြစ်ရမယ်ဆိုအစင်းလင်းဖြစ်တော့ခုနကပြောတာဥတုနေဟောဒီပေါ့နော်။တလတခါကိစ္စရှင်မိသားဖြစ်ရမယ်ပေါ့နော်။ပြီးရင် sexual pleasure လည်းရှိရမယ်။အဲ့ဘုရားလက်ထဲကဆိုရင်တော့ sensual pleasure လည်းဖြစ်တာမျိုးရှိတယ်။ sexual တသက်မဟုတ် sensual လည်းမရဘူး။သူကသစ္စာပေါ့နော်။လူတွေကတိတ်မှန်ကန်တဲ့ကာလမှာဆိုရင်နည်းနည်းပွားပွားစိတ်နဲ့မှားလို့ကိုမရဘူးမှားတာနဲ့ကိုယ်ဝန်ရတာမျိုးရှိတယ်ဆိုပါစို့ဒီရည်တဲ့နာမည်တော့မေ့နေပြန်ပြီဒီထောပန်နဲ့မရတဲ့မင်းလေးဇီဝကစစ်တော့ကူတာအဲ့ဒီဘရင်ဆိုရင်သူ့မှာအဖြစ်မရှိဘူးသူ့မေရအိတ်နေတဲ့ချိန်မှာကိမိကောကပြောတော့ဖာယာမိတာအတ္တတိအဘိနန္ဒတိဆိုတာဖာယာမိတာအဲ့ဒါကိုယ်ဝန်ရတာအခုခေတ်လို့မဟုတ်ဘူးသူတို့ခေတ်တာအခုခေတ်ကတော့အခုခေတ်ပေါ့ဟုတ်ပြီအဲ့ဒါနဲ့ဦးစင်းအဲ့လိုမေးကြည့်တော့ရှင်များမရဘူးတဲ့ရွေးလို့မရဘူးတဲ့ကိုယ်ရွေးလို့ရတာမဟုတ်ဘူးကိုကလည်းအစင်းသင်းပြေးဒီကလည်းတိတ်မသူကပိတ္တဘွားနဲ့ကူတာ哦သူကပိတ္တဘွားမှာလဲကံကုန်သိဟိုဘက်ကလည်းပဲဒီလိုမျိုးအစင်းသင်းဖြစ်မှာသွားပေါင်းလို့ရတာဒါဆိုကမ္ဘာမှာလူတွေအများကြီးရှိတာမှန်ပေမဲ့ကံနီးရနီးရပဲသွားတာအဝေးမသွားဘူးဒါကြောင့်ဒီအတိုင်းဝိုင်းလေးမှာနေတာများရင်ဒီအတိုင်းမှာပြပြဝင်စားရဲဆိုတာကြောက်ဘူးမှာပေါ့တဏှာနဲ့သွားတယ်ကံကိုဗျအခုလဲဒီတိုင်းပဲဦးဇင်းတို့ဘလို့တော်ပါပဲဖြစ်ဖြစ်သူတီသေပြီးတဲ့အခါမှာပြည်နယ်တွေလူဖြစ်မဲ့ပုံကုတ်တွေဆိုရင်သူတို့မှာပါလာတဲ့ကံတိုင်းနာမရူပနံကတော့ချိန်ချင်းမရှိပါဘူးကြောင်းလည်းမရှိပါဘူးနံကစိတ်စိတ်တွေကိုနံလို့ခေါ်တာကိုရုပ်ကြတော့ကြောင်းလည်းမရှိတယ်ရုပ်မှာကြတော့တချို့ကြတော့လှတာရှိတယ်တချို့ကြတော့မလှတာရှိတယ်တချို့ကြတော့ကျူတာရှိတယ်တချို့ကြတော့ကောင်းတာရှိတယ်တချို့ကကန်းတယ်တချို့ကကောင်းစသည်ဖြစ်ပေါ့နော်အရာရူပမှာပြည်စုံမှုပေါ့နော်ဟုတ်ပြီပြိသန်တွေနေလိုက်ပါပြီတဲ့ပြိသန်တွေနေတယ်ဆိုတာကသူတီးပြီးတာနဲ့ပြိသန်တွေစိတ်ဖြစ်တာပဲပြိသန်တွေစိတ်ဖြစ်ပြီဆိုတာနဲ့ဥပတ်တီဘင်းဆိုပြီးတော့ဖြစ်တည်ပြည့်အချက်၃ချက်ဖြစ်တယ်ဖြစ်တည်ပြည့်အချက်၃ချက်ထဲမှာပထမဆုံးဥပတ်ပြိသန်တွေစိတ်မှာဥပတ်ဆိုတာပါတယ်အဲ့ဒီဥပတ်ရဲ့အခြေအနေကလေးကနေတော့ကံကြောင့်ဖြစ်တဲ့ရုပ်တွေကစတင်ဖြစ်ပေါ်ပြီ။သိမြင်တာပဲ။ဒါဆိုရင်ရုပ်ပေါ်မဲ့တဲ့ကွာပိစာဝကာရပုံသားပေါ့နော်။ရုပ်ပါမဲ့ရုပ်ပေါ်မဲ့ဆိုရင်တဲ့ပ
တိသနေစေရဲ့ဥပန်းကလေးကယောဂပေါ်နေပြီသားအဲ့ဒါကသူကမသုံးစားကလလရေကြီးလို့သူကသုံးတယ်အဲ့ဒါသူရဲ့ base ပဲအော်ခုခေတ်ဆိုတော့သုံးကြမှာပေါ့နော် span တော့ဘာလို့သုံးကြမှာပေါ့နော်ဒီလိုပဲသုံးသုံးပါဒီကလလရေကြီးမှာဗုဒ္ဓရေပတိသန်ဒီကြောင့်ဗုဒ္ဓဟောတဲ့တရားမှာပေါ့နော်ပရိသနေကြောင့်ဖြေးလာနိုင်တဲ့ကလေးတယောက်ရဲ့ရူပရုပ်ပေါ့နော်ကလလာရေကြီးရတဲ့သိသိလေးပဲတဲ့အကြီးကြီးမဟုတ်ဘူးတဲ့အဲအခုခေတ်စကားလည်းပြောတယ်မျိုးဥပေါ့တခုလုံးပြောတာမဟုတ်ဘူးမျိုးဥသိသိလေးကိုပြောတာအဲ့ဒီမျိုးဥထဲမှာပါဝင်တဲ့ရုပ်ကတဲ့30ရှိတယ်တဲ့ကာယဓာတကဘာဝဓာတကဝတ္ထုဓာတကကာယဓာတကတဲ့ဓာတကဆိုတော့ဆယ်ခုပေါ့နော်ကာယအပါဝင်ဆယ်ခုဆယ်ခုဆိုတော့ကာယနှုတ်လိုက်ရင်ကိုးခုကျန်တယ်ကိုးခုမှာပေါ့နော် base ဖြစ်တဲ့ယုတ်က6ခုရှိပါတယ်အဲ့ဒီ6ခုကအဝိနိဘောဂယုတ်6ပါလို့သူကသုံးတယ်အဲ့ကြောင့်ဝိညာဏ base ကနာမရူပမှာရူပအရာပေါ့နော်တိတိကြကြ base ဖြစ်တဲ့ယုတ်ကိုယူမယ်ဆိုရင်အောင်နိဘောဂါရောရှင်းပါကိုယူတာပထဝီအာဘောတေဇောဝါယောဝဏဂန္ဓာရတဩဇာရှစ်ခုပေါ့နော်ဒါဆိုရင်တို့ကအလိုက်ဖြစ်ပြီလားဆိုမဟုတ်ဘူးအခုမြင်နေရတဲ့အရာအလုံးနောက်မှရှိမှရှိဥစဉ်သုံးနေတဲ့ပစ္စည်းအဲ့မဲ့အရာအလုံးပါအဲ့ဒီအောင်နိဘောဂါရောရှင်းပါပါပါတယ်ဒါမဲ့တို့ကအလိုက်မဟုတ်အသက်မရှိကံပေးတဲ့အရာမှသူအသက်ပါတာကိုကံမပြည့်စုံတဲ့အသက်ရသေးတယ်အဲ့ဒါကြောင့်သူအသက်ရှင်မှုတွေဘာလို့လဲဆိုတော့ဇီဝီတာယုတ်လေးကရှင်းနေမှအဲ့ဒါကြောင့်ယုတ်လေးကနှွေးနေရတယ်ယုတ်ကအေးသွားပြီဆိုရင်တော့သေးရတဲ့သေးမှာယုတ်ကနှွေးနေရတယ်အဲ့ဒါဇီဝီတာအဲ့ဒီနွေးတဲ့တက်ကဘယ်ကလေးကပါလဲပေါ့နော်ဒါဥဒုဇယုတ်ပေါ့နော်ပေါ်လာတာကကံကြောင့်ဖြစ်တဲ့ယုတ်နွေးနေတဲ့ယုတ်လေးရှိတယ်အဲ့ဒီဥဒုဇယုတ်ကတဲ့ပဋိသင်္တိစိတ်ရဲ့ထီကလေးကပါလာတာတဲ့ဥပမာကြတော့ကံကြောင့်ဖြစ်တဲ့ယုတ်ထီမှာကြတော့ဥဒုကြောင့်ဖြစ်တဲ့ယုတ်ဟုတ်ပြီနော်အဲ့ဆိုရင်ကိုကိုရှိသွားပြီအဲ့ဒီကိုကိုတဲ့ကိုကာယခေါ်တဲ့ခန္ဓာကိုဒါနဲ့ဥစ္စာဒီမျက်စိနားနှာခေါင်းရှားကိုဖြစ်ဖို့ဆိုရင်ဥစ္စာ base ခန္ဓာကိုလိုအပ်တာကိုအဲ့ဒါကြောင့်သူကကာယဆိုတဲ့ရုပ်တစ်ခုပါထပ်ပါလာတာတဲ့အဲ့ဆိုဆက်ခုဒါကာယဓာတကလို့သူကသုံးတယ်နောက်ထပ်ဘာဝဓာတကဘာဝကနှစ်မျိုးရှိတယ်အဋ္ဌိဘာဝပုံဘာဝယောက်ျားဖြစ်နေတဲ့ယုတ်ရဲ့မိမဖြစ်နေတဲ့ယုတ်ရဲ့မွေးပြီးမှယောက်ျားပုံစံမိမပုံစံပြောင်းတာဟာကံနဲ့မဆိုင်ဘူးငွေနဲ့ဆိုင်တယ်ကံနဲ့မဆိုင်ဘူးကံကပချင်ကလေးကလည်းဆိုခုနပြောတဲ့မျိုးဥမှကလေးကပါပြီးသားဒါကြောင့်မို့သိပ္ပံဉာဏ်ကြီးကစိတ်ပညာနဲ့ပေါင်းပြီးတော့လေရှာတာဒီမျိုးဥကအဲဒါယောက်ျားလေးဖြစ်မှာဒါကြောင့်ယောက်ျားလေးမွေးအောင်ဒါမိမလေးဒါမိမလေးဖြစ်အောင်ရှာကြံတာလေအဲ့ဒါမပောင်းနဲ့ဘယ်နဲ့သွားရှာမှာတော့မရဘူးလေတိတ်ထူဆန်းတာဒါကအခုမှသိပ္ပံစေပညာလိုက်ပြီးတော့သိတယ်လို့ဖြစ်ရတာဒါတောင်လူတိုင်းမသိဘူးဘုရားခေတ္တကလူတိုင်းသိတယ်ဘုရားကလေအဲ့ဒါလေးကိုလက်ဆိုရဒီသူရဏခန်းနဲ့ဝင်ပြီးတော့ကျင့်တယ်ကြည့်ထားတာမဟုတ်ဘူးညံကံကညံကြော်လို့မြဟုညံကသာကံကြော်ပြီးမြင်နိုင်တာအဲကြောင့်ဘာဝဓာတကတဲ့ဘာဝလည်းဓာတကစကုပဲအဝိနိဘကယုတ်ရှစ်ပါးရဲ့ဇီဝိတာတစ်ပါးရဲ့ယောက်ျားပြင်မဲ့ပုဂ္ဂိုလ်ဆိုရင်တော့ပုရိသဘာဝပေါ့နော်အမျိုးသမီးပြင်မဲ့ပုံစံအဋ္ဌိဘာဝပေါ့ဒါကတော့တစ်ခုပဲယူနှစ်ခုတွဲမယူနဲ့ပေါ့နော်အဲဆိုရင်ကာယဓာတ်ကဘာဝဓာတ်ကယုတ်20ရသွားပြီပြီးတော့ဥစဉ်တော့ကပင်စာဝဂါရဘုံသားဖြစ်တယ်ဆိုတော့ဥစဉ်တော့ကယုတ်ရောစိတ်ပါရှင်သန်နေမှာ
စကားလည်းပြောလို့ရမယ်လဲလဲလှုပ်လို့ရမယ်စသည်ဖြင့်ပေါ့နော်အဲ့ဒါတွေကိုတွန်းအားပေးဖို့တွေ့အဓိကအခြေခံစိတ်ရတ္တိယာဖြစ်တဲ့ဟရိယနှလုံးသားလေးလိုအပ်သေးတယ်အဲ့ကြောင့်သူကဟရိယဝတ္ထုခေါ်တာပေါ့နော်ဝတ္ထုဓာတ်ကဝတ္ထုကလည်း10ပါသူလည်းရုပ်စကုပဲမျက်စိနာနှကောင်ရှာဆိုတာကကိုယ်ကိုမြည်တာဝတ္ထုကแท้မှနေတာဘာအတွက်ဆိုရင်စိတ်အတွက်နံတရားပဲပေါ့နော်ကာယရဲ့ဘာဝရဲ့ဝတ္ထုရဲ့အဲ့ဒီသုံးခုပေါင်းထားတဲ့ယုတ်တိတိလေးကိုကလလရေကြီးလို့ဆိုတော့တောင်းတယ်အဲ့ဒါပရိကပါလာတဲ့အရာဒါကြောင့်မို့ဘုရင်တို့ဘုန်းကြီးတွေကိုခရံကအမိတ်ထုတ်ထားတာရှိတယ်ဘုရင်တို့မှာပါဏာတိပါဒကျွလွန်ရင်ပေါ့နော်အပြည့်နှစ်မျိုးရှိပါတယ်အပြည့်နှစ်မျိုးတစ်မျိုးကတော့ပါစိတ်ခေါ်တာပေါ့နော်တိရစ္ဆာန်ကိုပြတ်တာတစ်မျိုးကတော့ပါရာစီကလို့ခေါ်ပါတယ်ဒါကလူတတ်တာပေါ့လူတွေရဲ့အမြင်ထဲမှာလူတတ်တယ်ဆိုတာလေတက်ရှိထင်ရှားလူတယောက်ကိုခေါ်ပြီးတက်ပြလိုက်မကျင်းတဲ့လူတက်ပြလိုက်အဲ့ဒါကိုသူကပါဏာတိပါတာကံလို့သူကတောင်းတာလူတွေရဲ့အနေနဲ့ပေါ့နော်ခရီးကနေပြီးတော့သူရဲ့သားတော်တွေဖြစ်တဲ့ယဟန်တွေကိုအကြံပေးပြီးတော့ဥပဒေထုတ်တဲ့အခါမှာကြတော့ abortion လုပ်တဲ့အခါမှာသုံးတဲ့ဒီလန်တွေပြေခွင့်မရှိဘူးဆေးတွေတိုက်ခွင့်မရှိဘူးအကြံပေးလို့မရဘူးဘာလို့ဆိုတော့ကလန်လာရေကြီးမှကတည်းကကာယဘာဝဝတ္ထုသုံးခုစလုံးမှာဇီဝိတာအသက်ပါပိတာဖြစ်နေအဲ့ဒါကြောင့်ကိုယ်ဝန်ဖြစ်ချာဆေးတွေဒီပါဇက်ဆိုပြီးပြောမိတဲ့ဆိုရင် sins တာအပြစ်ပဲအာဒီတော့မသိလို့ပါမရဘူးမသိရင်မပြောနဲ့အာမသိလို့ပြောမိတယ်အဲ့ဒါကအပြစ်တကူအဘာရှိကလို့ပေါ်တယ်ဒါလူတတ်မှုပဲဩရဝါဒမှာမတတ်နဲ့မရဘူးအဲကြောင့်ဘာမှအကြံပေးစရာမလိုဘူးကဘာမှာကြတော့ abortion လုပ်တဲ့ခွင့်ရေးကိုသိမ့်မပေးကြဘူးဒါပေမဲ့တချို့ပြည်နယ်တွေမှာပေးနေကြပြီတချို့နိုင်ငံမှာပေးနေကြပြီအေးသူတို့ရဲ့ပျော်ရွှင်မှုတွေတခြားသရဝါတွေသိပေးအောင်မှာပေါ့ဒါပေမဲ့သရဝါတိုင်းသိရတာမဟုတ်ပါဘူးကံမပြေစုံတဲ့သရဝါသက်တဲ့ပုဂ္ဂိုလ်စီကိုတွားအသေးပြီးတော့ဆင်းသွားတာပဲဒါပါဏာတိပါဒကံနဲ့ဆိုင်တာပေါ့နော်ဟုတ်ပြီအခုပြောတယ်ဝိညာဉ်ကြောင့်ဖြစ်တဲ့ရူပယုတ်လေးဟာနန်းပါပိတာနော်ယုတ်လေးဟာတဲ့ကလလရည်ကြီးဖြစ်သွားတယ်ဆိုပါစို့အဲ့ဒါခုနှစ်ရက်ကြာတယ်တဲ့အဲ့ကလလရည်ကြီးလေးကဒီအချီလေးပေါ့နော်အနောက်မဟုတ်ဘူးအဲ့ဒီခုနှစ်ရက်ကြာပြီးမှနောက်ထပ်အမြုပ်ခါရကြရင်ရေကထခါစားကြည်သလိုပေါ့ကြာလန်ဘာဖြစ်လဲနောက်ဒီတိုင်းမှာပဲအမေရဲ့ဘိုက်ထက်ကိုရောက်လာတယ်ဒီကလလိုက်ရေကြီးလေးဟာအဲသူမျိုးပြောတော့မြို့ဦးလေးဟာပေါ့ခုနှစ်ရက်ကြာပြီတဲ့နောက်မှာနောက်ထပ်ခုနှစ်ရက်ဆိုရင်အမြုပ်ဖြစ်လာတာတဲ့အဲဆိုရင်14ရက်ပြသွားပြီနောက်ထပ်ခွန်ရဲ့ဆလီရဲ့ပြီးတော့ဟောနော်21ရက်ထိသားဒီတဲ့အသားဒုံလေးဖြစ်လာတာဥစဉ်တို့နေမကောင်းတဲ့အခါမှာတလိပ်ထွက်ထွင်းပဲပြီးတော့နှံ့ထွင်းထွင်းမှာပေါ့နော်အဲ့ဒီတလိပ်တို့နှံ့တို့ကတချို့အပြော်ထွက်တာရှိတယ်တချို့အခဲထွက်တာရှိတယ်အဲ့ခဲလေးလို့ပဲမမာလေးတွေပေါ့နော်အဲ့ဒါသားဒီလူကသုံးပါတယ်အဲ့ဒီသားဒီကခွန်ရဲ့ကြာပြီတဲ့အခါမှာအဆိုင်ခဲမာလာတယ်ဟာလူဘွားတော်တော်မူလဲတာပဲအသိဉာဏ်မပါဘဲနဲ့လက်ခံထားတာမို့လို့လူလကူရတဲ့ထင်တာတကယ်တကယ်ပြန်ကြည့်တဲ့အခါမှာတော်တော်ဆင်မပြေဘူးပဲအဲ့ဒီအချိန်တွေမှာလေအချိန်မျိုးတည်သွားနိုင်တယ်အချိန်မျိုးတည်သွားနိုင်တယ်ကိုယ်ကံနဲ့ကောင်းဖို့လိုတယ်ကိုယ်ကံနဲ့အတူလက်ခံတဲ့ပုဂ္ဂိုလ်လည်းကောင်းဖို့လိုတယ်ဒါကြောင့်မို့လဲအမေဂျီစုကိုပြောတဲ့အခါမှာအဲ့ဒါလေးတွေးကြည့်ရတယ်မွေးပြီးမှလေကျေးဇူးတော်တွေးမယ်စာမမွေးခင်ကတည်းကလေကြီးဆက်ခဲ့ရတဲ့အဖြစ်ကိုကြည့်ပေါ့ဒါပေမဲ့အဲ့ဒီအချိန်ကြီးတော့အမေကတည်ုံမှမဟုတ်ဘူးသူတို့တင်းတန်းမှမေးတည်မိတယ်ပေါ့နော်ဘယ်ချိန်လောက်ဆိုတိတက်လဲလို့မေးတဲ့ခါမှာသုံးလလေးလာလောင်းမှတည်တာအဲ့ဆိုရင်တော့နည်းနည်းလွန်နေပြီလေသုံးလလေးလာဆိုရင်တော့အပေါ်ရှစ်လို့ဘုမလွယ်တော့ဘူးအဖြစ်လို့မာသွားပြီအဲ့ကြနီးလန်းပြီးတော့မဟုတ်ဘူးဥပမာပြောပြတာပါနော်အခုဆိုရင်
ပါဒီကနေတော့အဆိုင်ခဲ28ရက်တလားတာမပြည့်သေးဘူးအဆိုင်ခဲဖြစ်လာတာအဲ့ဒီအဆိုင်ခဲဆိုတာကဂေါ်လီလုံးလေးလို့တဲ့မမာလေးနဲ့ဖြစ်သွားပြီးဆိုရင်တဲ့ပိစမတတ္တဟငါးခုမြောက်တတ္တဟခုမှာပေါ့28ကနေတော့နောက်ပိုင်းဆို29ကစမှာပေါ့နော်ခမ5ဖြာတဲ့အဲ့ဒီအလုံးလေးမှာဘူးလေးတွေထွက်လာတယ်ကောင်းဖြစ်မဲ့နေရာရယ်လက်ဖြစ်မဲ့နေရာရယ်ခြေတော့ဖြစ်မဲ့နေရာရယ်ဒါပေမဲ့ဒီကောင်းကလည်းဒီတိုင်းပဲဗျာချိုးမှကျိုးတာနော်လက်လက်ဒီတိုင်းပဲချိုးမှကျိုးတာဒီတိုင်းလှုပ်လှုပ်တော့ဘာဖြစ်ဦးအော်ဒီလိုမျိုးမဖြစ်အောင်တော့မအောင်တော့ထိန်းထားဘူးလို့လေအဲကြောင့်ခမ5ဖြာကပရမစသည်ဖြစ်ပေါ့နော်28ကနေပြီးတော့အကြာကြီးခမ5ဖြာအနည်းတူအာ40ရ40 40ဟမ်35ရ40လောက်ပေါ့အဲ့လောက်ကြာတာပေါ့အဲ့ခမ5ဖြာမာလာအောင်ပေါ့နော်အဲ့ဒီလိုမာလာပြီးဆိုရင်အဓိကတော့စနို့ခေါင်းအဓိကပဲခေါင်းမှာမျက်စိပေါ်မယ်နားပေါ်မယ်နှာခေါင်းပေါ်မယ်ပြီးတော့ရှာဆိုတာပါဇက်ပေါ့နော်ပါဇက်ပေါ်မှာဟုတ်လက်ကတော့ဒီတဲ့တိုင်းပဲဒါမျိုးတချို့ဆိုရင်ပေါ်မလာဘူးတုံးလေးတွေဒီတိုင်းမွေးလာတာလည်းရှိတာပေါ့နော်အဲ့ဆိုတော့ကိုယ်တတ္တဟငါးကနေတော့ကိုယ်ထိဒါကိုပံမြောက်ပေါ့နော်ကိုပံမြောက်ဒီခမရင်းပါ။အော်7ပံမြောက်ဆိုရင်သူကတော်တော်ဆင်းသင့်ဖြစ်သွားပြီ။ဒါကြောင့်မို့ဒီ9ပံမြောက်ကနေတော့7ပံမြောက်ထိပေါ့နော်ခမ5ဖြာတဖြည်းဖြည်းနဲ့ရင်ကျက်လာပြီးတော့မာလာတာ။ဒါဝေညာဏပိစယနာမရူပံမှာဖြစ်တဲ့ရူပယုတ်တရားဖြစ်နေတာ။ပြီးတော့တခါစတဗတ်မြောက်ပေါ့နော်စတဗတ်မြောက်မှာဆိုရင်သက္ခုသောတာဂာနာစိဟဝါသက္ခုလို့ပြောပြီးဆိုမျက်စိကပွင့်လာတာပြောတာမဟုတ်ဘူးမျက်စိဖြစ်မဲ့နေရာလေးပေါ်လာတာပြီးတော့နားဖြစ်မဲ့နေရာလေးနှာခေါင်းဖြစ်မဲ့နေရာလေးရှာဖြစ်မဲ့နေရာလေးအဲ့ဒီမှာတတိထားဖို့ကသက္ခုသောတာဘာဝပျက်စီးတတ်တယ်သက္ခုမျက်စိကန်တတ်တယ်သောတာနားလည်းပင်တတ်တယ်အဲ့ဒါတခြားမဟုတ်ဘူးသူများကိုနှိမ့်ဆက်တဲ့ခါမှာတော့မျက်စိကန်းအောင်မျက်စိထိခိုက်အောင်လုပ်ခဲ့တဲ့ပုံကိုယ်တွေပြီးတော့နားပင်းအောင်လုပ်ခဲ့တဲ့ပုံကိုယ်တွေအဲ့ဒီကံကိုကျွလွန်ခဲ့တဲ့ဆိုရင်တဲ့ဝိညာဏပိစယနာမရူပံမှာဝိညာဉ်ရဲ့အာနေမှုသူရဲ့ကုသိုလ်ကံရှိတာမှန်ပေမဲ့ကုသိုလ်ထဲမှာအာကုသိုလ်လေးယော်ပြီးပါလာတာဆိုတော့တဲ့ကုသိုလ်က perfect 100% ပြည့်အောင်ပြီလို့မရဘူးဦးဇင်းတို့တွေးတာတော့ဝိညာဏပိစံနာမရူပအဝိညာဉ်အာအကြောင်းမှန်တယ်မြတ်ရူပရုပ်ကိုလည်းအပြည့်စုံပြီးတယ်နာမနာမ်ကိုလည်းပြည့်စုံပြီးတယ်ထင်တာမဟုတ်ဘူးနာမ်လည်းမပြည့်စုံရုပ်လည်းမပြည့်စုံနာမ်မပြည့်စုံဘာဖြစ်လဲစိတ်မနှံ့ကြဘူးလေရုပ်မပြည့်စုံတော့မျက်စိသမုံနာပါမလားဘူးလေအဲနောက်ထပ်ဘာဝပါချုပ်တက်သေးတာဘာဝချုပ်တဲ့ပုံကိုယ်တွေကြတော့အင်္ဂါမပါပြောတာမဟုတ်ဘူးနော်စိတ်မမှန်တော့တာယူတာလည်းပြောတာမဟုတ်ဘူးနော်ယောက်ျားယောက်ျားစင်မပေါ့မိန်းမစင်မပေါ့အဲမျိုးပေါ့နော်အခုခေတ်ဆိုတော့ gay တို့ lesbian တို့သူကသုံးမှာပေါ့နော်အဲ့ဒီဟာကဘယ်ချိန်ကလေးကယော့တယ်လဲသမဟောပါတယ်လဲဆိုရင်ね17တတ္တဟာ7ပတ်မြောက်မှာအဲဆိုရင်ရက်80ပြီလို့81ရက်မြောက်ကစမှာပေါ့နော်81ကနေတော့89ရက်အတွင်းအဲ့ဒီတွင်မှာတဲ့သက္ခိုသောတာဂာနဇိဝါအဲ့ဒီသက္ခိုသောတာဂာနဇိဝါကာယလည်းပါတာပေါ့နော်ကာယတော့ထားလိုက်သူကမွေးရပါမလို့ပါအဲ့ဒါတွေကကံစားယုံတဲ့ကံကြောက်တာဖြစ်တာနော်တဲ့ဘသူမှလုပ်ပေးထားတာမဟုတ်ဘူးတဲ့အဲကြောင့်ဖះမွေးလာပြီးတဲ့အခါမှာဖះရဲ့မျက်နှာကိုကြည့်လိုက်ပြီးဆိုရင်အိုးမျက်လုံးမျက်ခုံးအကုန်ကောင်းနာပြောစရာမလိုဘူးပါလားမမေ့နဲ့ပါတယ်အပြင်အောင်စံကမတူတာနှက်ခေါင်းမလီမှုဒီနေရာနဲ့နေရာအကုန်လုံးသူကခံစားတတ်တာပေါ့ပြီးတော့ဇိန်ဝါရှာဆွေးနေဒီတိုင်းပဲခန္ဓာမှာရှိတဲ့ကြောမှန်တယ်မြားကိုဘလောက်ပဲပင်မဲ့နေနေဘလောက်ပဲဒုက္ခရောက်နေနေဘလောက်ပဲဘိန်းနေနေတဲ့စားလိုက်တဲ့အစာကချက်ချင်းခန္ဓာကိုအနှံ့သူကဖြန့်ပေးတာမို့လို့ခန္ဓာကိုကအရင်ကတည်းကချက်ချင်းပြန်ဖြစ်တယ်တဲ့
အဲ့ဒါတွေကတခြားကြောင့်မဟုတ်ဘူးကံကြောင့်ဖြစ်တာအခုတော့မပါတဲ့ကံကိုလေအမျိုးမျိုးမျက်စိဆိုရင်လဲကျင်းလို့ချဲရတာနဲ့စုံပါပဲလောကရဲ့တော့အဲ့လိုမျိုးဒီသိပ္ပံပညာထွန်းကားလာတဲ့စိတ်ပညာထွန်းကားလာပြီးဆိုရင်ကံကိုသိမယုံတော့ဘူးလေမွေးလာပြီးမှသူတို့ဖန်တီးခွင့်ရတာပါမမွေးခင်ဘာမှဖန်တီးလို့မရပါဘူးအခုကမေးရဲ့ဘိုက်ထက်မှာပဲရှိသေးတာလေဒါရူပအိမ်မှာမျက်စိနားနှာခေါင်းရှာကိုနှလုံးသားအဲ့ဒါအားလုံးဒီကံစားဧကံလို့သူကသုံးတယ်ကံကြောင့်သာဖြစ်တာပါတဲ့တခြားကြောင့်လုံးတဲ့ဒါကြောင့်မို့လေကိုယ့်ရဲ့ဘဝမှာယောက်ျားစစ်စစ်မိန်းမစစ်စစ်ဖြစ်ခြင်းတဲ့ဆန္ဒရှိရင်ကာမေသူမိတ်ဆန္ဒကံနဲ့ပတ်သက်ပြီးမကျူးလွန်ခဲနဲ့မျက်စိကောင်းကောင်းလေးဖြစ်ခြင်းတဲ့ဆိုရင်မျက်စိကိုဒုက္ခမပေးခဲနဲ့နားလဲဒီတိုင်းပဲဒါဒုက္ခမပေးုံနဲ့စွန့်တာမဟုတ်သေးဘူးစွန့်တာရှိတယ်မျက်စိကလေသရဝတိုင်းကိုလေမေတ္တာနဲ့ကြည်ခဲမဲ့ဆိုရင်မျက်လုံးကြီးလှားတယ်တဲ့နားလဲဒီတိုင်းပဲတရားကိုအောင်စားပြီးတော့နားခဲတဲ့ဆိုရင်ဒီနားကမကောင်းတာမကြားရပဲနေတဲ့ဟောတဲ့တရားကိုလွတ်လပ်ဖို့နားထောင်နိုင်တယ်တဲ့အဝေါ်စရာပဲဗျာဒီတိုင်းပဲစားတော့လှူတဲ့အခါမှာကိုကြိုက်တာလှူတာထဲသူကြိုက်တာကိုလှူရင်ခန္ဓာကိုယ်မှာရှိတဲ့ရတ္တအာယုံပေါ့နော်အကြောချင်းနဲ့ပတ်သက်ပြီးတော့စားလိုက်တဲ့အခါမှာချက်ချင်းအချိုပေးနိုင်တယ်တဲ့ဒါခန်းနဲ့သွားတာကိုပြတ်သူကံစားရုံလေပြင်ဖို့ပေါ့နော်အကြောဝိညာဏပစ္စယနာမရူပံမာနံတွေရုပ်တွေအရင်ဖြစ်တာမဟုတ်ဘူးဟုတ်ပြီနော်အဲ့ဆိုလို့ဆိုတော့ခန္ဓာကိုယ်တစ်ခုကိုပြန်ကြည့်တဲ့အခါမှာဘယ်ကစလဲဆိုတော့သေးသေးလေးကစတာကြီးကြီးမားမားစခဲ့တာမဟုတ်ဘူးအဲ့ဒီမှာပါတဲ့အသေးဆုံးရုပ်ကိုပြပါဆိုရင်ပေါ့နော်အထက်ကလဥစဉ်ပြရမှာပထဝီအာဘောတေဇောဝါယောအမာပထဝီဆိုအမာအပြော့ကိုပြောတာကိုအာဘောဆိုတာယူစီတတ်တဲ့သဘောတေဇောဆိုတာအပူအအေးကိုပြောတာဝါယောဆိုတာကလှုပ်ရှားတွန့်ခံမှုကိုဆလိုတာဝဏဆိုတာကမြင်လို့ရတာမာတိုင်းမြင်တာမဟုတ်ဝဏအစင်းခေါ်တဲ့ဒီဘယ်လိုပြောမလဲကာလာလေးရှိမှမြင်တာကိုပြီးတော့ဂန္ဓာအနံ့လည်းရှိတယ်ရတ္တအယတာရှိတယ်ဩဇာကြီးထွားနိုင်တဲ့စွမ်းရည်သူမှရှိတယ်ဒါကြောင့်အပင်တွေကြည့်လိုက်အပင်မှာအသက်မရှိတာမှန်ပေမဲ့မျိုးစင်တွေတစ်ဖြစ်နဲ့ထွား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 လာတာဒါပေမဲ့သူတို့ရဲ့အပင်မှာပါတယ်ဟေတုတ္တတိခေါ်မှာပေါ့နော်ဘယ်မှာဟေတုတ္တတိမရှိဘူးဥပမာပြောတာအမြင့်ရဲ့တတ္တိအလားအပင်ကသန်တာရှိတယ်အပင်ကသေးတာရှိတယ်ဒါကံနဲ့ဆိုင်တာကိုအခုရုပ်မှာလည်းဒီတိုင်းပဲအဲဆိုတော့အဲ့အထကလဆိုတာဘယ်လောက်ထိသေးတယ်လဲဘယ်လောက်ထိကြည့်တယ်လဲဆိုတာဥစ္စာဒီအဘိဓမ္မလို့ပြောမှာပေါ့နော်အဘိဓမ္မပါတယ်ဒါကိုင်းပေးတဲ့ရှိတာ哦ခုစလို့မြင်ရတွေ့ရတဲ့ရုပ်တခုဖြစ်ဖို့တွေ့တယ်ရုပ်သေးသေးလေးအကုန်ပေါင်းထားတာပါတဲ့ဒါကြောင့်အထကလရုပ်ပေါင်းတိမ်တန်းဂရေအထကလရုပ်သေးသေးလေးပေါ့နော်တိမ်တန်းဂရေပေါင်းလိုက်ပြီဆိုရင်ပရမနုမြူလို့ခေါ်တယ်ဒါမျက်စိနဲ့မြင်လို့မရတယ်လို့သရဝါတွေလေးဖမ်းလို့လည်းမတွေ့သေးဘူးလို့အဲ့ဒီပရမနုမြူ36ခုကိုပေါင်းလိုက်ရင်တဲ့အနုမြူတစ်ခုဖြစ်တယ်တဲ့ဟောအခုကျတော့အနုမြူမြင်နေရပြီလေသေးသေးလေးတွေပေါ့နော်အနုမြူ36ခုပေါင်းလိုက်ပြီဆိုရင်တစ်ဇာရီမြူတစ်ခုဖြစ်တယ်ဒါအတ္တမှန်မျက်စိနဲ့မမြင်သေးဘူးနော်တစ်ဇာရီမြူ36ခုပေါင်းလိုက်ပြီဆိုရင်ရထရီနုမြူတဲ့ဒါကြတော့မျက်စိနဲ့မြင်ပြီဗျဒီတန်းနေတဲ့အခါမှာမသိတာပဲမြင်ပြီထွန်တာပဲပြအလင်းတွေဝင်တာပဲပြအဲ့ဒီမှာမိထဲမှာအလင်းထဲမှာလေးဖြတ်သွားတဲ့အမုံလေးတွေတွေ့လိမ့်မယ်ဒီတိုင်းပဲဒီယထာလို့ခေါ်တာပေါ့နော်မိယထာပြောတာဟုတ်ပါဘူးမြင်ယထာနွားယထာပေါ့နော်အဲ့မြင်လဲနွားလဲတွေသွားတဲ့အခါမှာအဲ့ဒီလှဲနောက်မှာဖုံတွေထားတာတွေ့လိမ့်မယ်အဲ့ဒီဖုံတွေကိုဘာခေါ်လဲ retinum view လို့ခေါ်တယ်အဲ့ဒါတာမန်မျက်စိနဲ့မြင်နိုင်ပြီအဲ့ဒီ retinum view တခု36ခုပေါ့နော်36ခုကလိခပိုးတကောင်လိခပိုးကိုဦးဇင်းတို့လေ့လာတဲ့အခါမှာ
မှန်းရဲ့ခေါင်းလောက်ရှိတယ်တဲ့ဒီကဘောကမှန်းတော့တီးတီးလေးပဲတွေးရတာတန်ခေါင်းဆိုဘလို့မြင်မှာတော့ကံကလေတအားအသိစိတ်လွန်းတယ်လောက်ပြီးတာလေအဲ့လောက်ထိလိက္ခဘုမများစွာပေါင်းလိုက်မှာဥစဉ်တော့ခန္ဓာကိုယ်တစ်ခုဖြစ်တယ်ဒီလိုမျိုးလက်လေးချီလေးဖြစ်လာတာပေါ့ပြောမှာပေပြီးမီးရှို့ကြည့်လိုက်ဗျာအကုံတော့အမှုန်လေးပြန်ဖြစ်သွားတာတွေ့ရလိမ့်မယ်လာရအမွားလာတာနော်ဒါဆိုရှင်မြတ်ဘာဖြစ်လို့ဒီမှာကတ်နေတာတော့ဟာကံအသိထုဆန်းတာဒါကြောင့်ဒီခန္ဓာကိုယ်မှာအကျော်တွေအချင်းတွေပေါ့နော်တရဝတိုင်းတရဝတိုင်းမှာလीတားဆင်းနေကြတာထက်တာလားစိတ်ပညာနဲ့လိုက်ရှာတာတော့မတွေ့နိုင်တဲ့ရာရှိအောင်မှာပဲဒါမှကံကတော့အကုန်ထက်ပြီးသားတာရူပယုတ်ကပြေဆုံးတယ်ဆိုတာလဲကံနဲ့ဆိုင်တယ်နန္ဒီယမှာလဲကံနဲ့ဆိုင်တယ်ဒါကြောင့်နာမရူပနံရဲ့လို့ကံပြေဆုံးမှုရှိမှနံခေါ်တဲ့ဉာဏ်လဲပြေဆုံးတယ်ကံပြေဆုံးမှုရှိမှရူပယုတ်ခေါ်တဲ့ခန္ဓာလဲပြေဆုံးမှုရှိတယ်ဒီခန္ဓာကိုယ်ကိုဖန်တီးပြီးနိုင်တဲ့ကံကိုကြတော့ကောင်းမလို့ပဲနဲ့မွေးလာပြီးမှကောင်းခြင်းလို့မရတော့ဘူးဦးဇင်းတို့ဗုဒ္ဓပါဝင်ပေါ့နော်ရေတော်ဒရာတို့ဘာလို့ဘယ်ဘျူတီပါလာမှလည်းမသွားခဲ့ရဘူးဘယ်ကိုရီးယားမှလည်းသွားစရာမလိုဘူးတော့ original auto မွေးရပါပဲဒါဆိုရင်လောကမှာပြင်စရာမလိုဘဲလှတဲ့ပုဂ္ဂိုလ်မရှိလားရှိတာပေါ့မလီမက်ဆေ့ချာဝလာကဘာမှာလှအောင်ဆိုမပြိုင်ဘဲနဲ့လှတဲ့ပုဂ္ဂိုလ်အများရှိသေးတယ်ကံပေးတာလို့ကိုကတော့ပြန်တဲ့ပုံကိုကြည့်တော့အမလီလှလိုက်တာဒီတဲ့လှတာအများရှိသေးတယ်ဒီတိုင်းပဲအဆူပြိုင်ပွဲမှာဆိုပြီးတော့လေးဆူရသွားတဲ့ပုံကိုရှိတယ်အဆူပြိုင်ပွဲမဝင်ဘဲနဲ့အသံသဘာဝကောင်းတဲ့ပုံကိုရှိကိုရှိသေးတယ်ကံပေးတာလို့ကိုလည်းလို့မမီးဘူးဒါကြောင့်မို့အကုန်လုံးပြည့်စုံခြင်းတဲ့ဆိုရင်ဘယ်သဘာဝဝက်ဖြစ်ဖြစ်တဲ့မြင်တဲ့အခါမှာပေါ့နော်မေတ္တာနဲ့မြင်ပေးရတယ်ပြီးတော့လိုအပ်ချက်ကိုလည်းပဲမြင်ပြရတယ်။အားနေချက်ကြည့်ခဏမဟုတ်ဘူးနော်။လိုအပ်ချက်သူဘာများလိုတာပါလဲ။အဲ့လိုလိုအပ်ချက်ကြည့်တာကြကရုဏာကိုခေါ်တယ်။အဲဆိုမျက်လုံးလေးမျက်နှာလေးတွေကလေမေတ္တာပါတာဖြစ်တဲ့အတွက်သိချစ်စရာကောင်းတာပဲ။ကရုဏာပါတဲ့တွေတဲ့ကိုယ့်ကိုမြင်တဲ့ပုဂ္ဂိုလ်တိုင်းကလေအလိုလိုချစ်ချင်တာ။ကွာရာဟုဒါကြောင့်ဖះဆိုတဲ့ပုံကိုမျိုးကိုပေါ့နော်တွေးဖို့တဲ့ပုံကိုတွေဟာသူတို့ရဲ့အတိတ်မှပါခဲ့တဲ့ဉာဏ်လိုက်တရားသာမရခြင်းနေမယ်တဲ့ဖះရုပ်ရည်ကိုမြင်ပြီးတော့အပြည့်ပြောတယ်လို့တရားမှမရှိခဲ့ဘူးတဲ့ဟွာတာမကြည်ညိုတာကြည်ညိုတာမဆိုင်ဘူးလေဟုတ်တယ်လေမကြည်ညိုဘူးပြောလို့ဖះကိုရုပ်ဆိုးတယ်ဘာဖြစ်တယ်လို့ပြောတာမဟုတ်ဘူးအဲ့တော့သူယူဆကစွဲနေတာကိုတင်းစီစရာကြီးလို့ပေါ့ဘယ်တော့ပဲတည်နေတည်နေလေသူရဲ့မာနခံနေတာဖြစ်တဲ့အတွက်ဘုရားစီမသွားနိုင်တာဘုရားသူမကောင်းပြောတာမဟုတ်ဘုရားကောင်းနေဘုရားပညာရှိတယ်ဒါမဲ့ငါအသက်လည်းကြီးပြီပညာရှိပါတယ်ဆိုတဲ့ပုံကိုကြည့်လိုက်တဲ့အခါမှာအသက်ငယ်သေးတယ်အသက်ငယ်တဲ့ပုံကိုစီကိုသွားပြီးတော့တပည့်ကအောက်ကြတာပေါ့အိုကြီးကနေပြီးတော့အိုသေးကိုသွားပြီးရည်ဖြစ်လို့ဖြစ်နေမှာဘုရားမကြိုက်လို့မဟုတ်ဘူးသူသိခံကြမှာဆိုလို့မာနာကြောင့်ဒါကြောင့်မို့လေအခုသီးနေတာပဲဘာဖြစ်လို့စိတ်ကောင်းမမွေးနိုင်သေးတာလဲပရိစ္ဆာသမုပ္ပါဒ်ဆိုမှုတ်နေအောင်ကျွမ်းနေတာပဲဘာဖြစ်လို့မေတ္တာတွေကရုဏာတွေမထားနိုင်သေးတာလဲမေတ္တာဆိုတာသွားကူတာပြောတာမဟုတ်ဘူးစိတ်ထဲကထားပြီးရုံးမယ်โอ้บีแอนกินจาบาสิกูจ้ํามาใส่ฉันตาจาบาสิบัววุฉันตาซอผิดตัดเนจาบาสิกรุณาจาเนนี่กัดตัวละห่อบาเมียหลุอัดบาเลยหลุจาบ่เนี่ยเนาะกายขันธ์ตาโกผิดตัวบีปี้ส่งตัวบีขันธ์ตาโกทุกข์หนอคุณน่ะเลขาปุเมียซอป้องเลยดอขันธ์ตาโกอ่ะแลดิฉีดิอกงปอลาบีสรอกอเมยไปได้มาจ้ายนี่หลุไม่อยากบ่ลีဆလာထဲပို့လို့ပို့နေလို့ပဲဖြစ်တော့မလဲမမတောင်းတောင်းနဲ့အသပြောမနေတော့ဘူးလေရိုးရံမလာပြီလေဒီကောင်ကဘယ်နဲ့သွားထားမှာတော့ထွက်ပဲ
ဒါအမေကထုတ်တာမဟုတ်ဘူးကံထုတ်ပြတာဒါပေမဲ့ကံထားလို့နေရတဲ့ပုဂ္ဂိုလ်လည်းရှိသေးတယ်ရှင်းသေးဘူးလीကံထားတာမရမထွက်နဲ့မင်းမထွက်နဲ့မင်းကိုလက်ခံမဲ့သူလည်းမင်းနဲ့ကံတူတဲ့ပုဂ္ဂိုလ်ဖြစ်ရမှာအားမရဘူးအရင်ကသူ့အမိဖြစ်ခဲ့ပိုးတဲ့ပုဂ္ဂိုလ်အခုသူ့အမိဖြစ်တာအကြံပေးတာလीตายလော်လော်လေးပါဖြားလေးဖြားဖြားနေပြီးတဲ့ကိစ္စအခုလိုမျိုးလीစေယုတ်စိတ်မှနဲ့လုံနေတဲ့ပုံကိုသိတ်သနာမိတာအမှန်ပဲဗျမြင်အောင်သေးတယ်ကိုယ်နဲ့တော့တွေ့မှာမဟုတ်ဘူးကံနဲ့တော့တွေ့မှာဘလုံးမြတ်ဒုက္ခများလိုက်မသိဘူးအခုလေသဘဝလားသနာပါတယ်ဒုက္ခများဒါကိုယ်ကသနာတယ်ပြောတာအဲ့လိုရုံမာတဲ့ချင်းတော့သနာစရာမကောင်းတော့အမှန်ဘောလေနိုင်ငံချဲ့ပြီးတော့လေအာနာကြည်ချင်းတာသားကအဲသားကအာနာကြည်လေးလေးအမေကဂုံသိက္ခာတက်လေလေအဲ့ဒီဂုံသိက္ခာလေးလိုချင်တာအာ first lady ဖြစ်ချင်တာပေါ့နော်ဒါဒီမှာအမေကြတော့ first lady မဟုတ်ဘူးဒါကိုရီးယားကပဲပြောပြောတယောက်ကပဲဆိုဆိုအဲ့မှာဆိုအမလေးဘင်းရဲ့အမေဆိုပြီးတော့လေတိတ်နေရရချင်တာတိတ်ပါချင်တာတဘွားမှာနေရရချင်တဲ့စန္ဒတစ်ခုဟာတကယ်တကယ်ကြုံရတဲ့ခါမှာခံနိုင်ရှိဖို့မလွယ်ဘူးတော်သေးတယ်ဒီမျိုးသမီးဟာအာရိယဖြစ်တဲ့မျိုးသမီးမဟုတ်လို့ကိုယ်သားဆိုရင်သေလောက်ပြီဒုက္ခရောက်လောက်ပြီ။အော်သားကိုကြံပြီးတော့အော်ဟုတ်သားပဲကျွန်တော်မသက်ချင်ဘူးအမေပေးတဲ့အကြံတိုင်းဖြက်လေးဖြက်ပြည်သူလေးလေးငတ်ကြတာပြည်သူငတ်တာသူထက်မတွက်ဘူးလေပြည်သူတွေဒုက္ခရောက်ပြီးတော့လည်းနေချာတာပြည်သူတွေဒုက္ခရောက်ပြီးတော့လေပြန်မလှမ်းနိုင်တာကိုသူကလိုချင်တာကိုဟွန်းအဲ့ဒီဝတ္ထုမကြဘူးတာလားမနာဘူးတာလားမသိပါဘူးကြာဝိညာဏပိစယနာမရူပံဆိုတာနောက်မှလာတာနော်အဝိဇ္ဇသင်္ခါရအစားကြဲဖြစ်နေတာအခုအဝိဇ္ဇသင်္ခါရဖြစ်နေကြပြီလေအခုဝိညာဏပိစယနာမရူပံနောက်မှလာတော့လေအမေကနေပြီးတော့အကြံပေးတဲ့အတိုင်းသားအမေချပြီးတော့ကာထားလိုက်တာဘောကလေခုနှစ်နှစ်ကြာတယ်လေပြတ်တဲ့ဂျန်ပေါ့နော်ပမာတို့တော့နှစ်ခုနှစ်ဆက်တော့မဟုတ်ပါဘူးနှစ်ခုနှစ်ဆက်တာဘိုင်ထဲမှာနေရမယ်ဆိုမသက်သာလားတော်သေးတာဗောဖះကိုသိကြည်ညိုတဲ့တက္ကမဖြစ်တာရဲ့ဖះကောင်ကိုလေအသက်နဲ့လဲပြီးတော့ကာကွယ်ပြီးပွားမြနေနေတဲ့တက္ကမဖြစ်တာရဲ့ကြောင့်ခန္ဓာရှိတာမွေးတော့မွေးပါပြီတဲ့ယောနီခေါ်တဲ့မွေးနေမွေးလန်းချောင်းမှာတော့မှခွန်ရက်ခံနေတာတဲ့အခုကိတ္တဆိုညံ့နေဆွတ်ထုတ်မလားမသိဘူးမသိနိုင်ဘူးလေအားခွဲမလားမသိဘူးအခုတော့ခင်မိတယ်ဆိုတဲ့စကားရဲ့နောက်မှာပေါ့နော်မလေဂျူဒီကိုကိုလူတဲ့ရဲ့ကိုယူပြီးတော့မွေးကြတာအဲဒါကြောင့်ကံရပြောင်းပြန်ပြေကုန်တာသရဝါရဲ့သူကံနဲ့သူလာတာကိုလူတဲ့ကံကိုပြင်းချင်တာကံမသိခင်ပြင်းရတယ်အဲ့ဒါနဲ့မမွေးနိုင်လို့သူရဲ့ယောက်ျားလွှတ်လိုက်တာခုနှစ်ရဲ့ပြေခံနေပေါ့နော်ယောက်ျားရဲ့ကျမလဲခံနိုင်သိမရှိတော့ဘူးဒါပေမဲ့ဖះကုန်ကိုတော့အခုထိစိတ်ထဲကမပြောက်ပါဘူးတဲ့ဖះစီကမေတ္တာလေးတချက်လူချင်းပါလေဒါလေးကိုတော့ပြောပေးပါတော်သေးတာကိုဘုရားနဲ့တွေ့လို့ဘုရားဒုက္ခဟောတူချမ်းသာပါစေဟောအံဘုရားပြောလို့မွေးတာတော့မဟုတ်ပါဘူးကံကုံသွားလို့မွေးတာမကောင်းကံကောင်းကံပါတော့လူဖြစ်တယ်မကောင်းကံပါတော့ခက်ခက်မှုကြုံရတယ်ဝိညာဏပစ္စယနာမရူပံပဲဟောပြီဒါပရိသတ်တွေကပြီးတဲ့ကျိုးပေါ့နော်ဒါဆိုရင်မကောင်းတာလုပ်တဲ့ပုံကိုယ်တွေကောင်းတာလုပ်တဲ့ပုံကိုယ်တွေပေါ်တီးမွေးပြီးတဲ့ခါမှာရမကြုံနိုင်ဘူးလားကြုံနိုင်တာပေါ့ပေါ်တီးကျိုးပြန်ကြည့်တဲ့ခါမှာကျတော့ဘုံနဲ့ကြည့်ရတယ်ပရိသတ်တွေကျိုးကျတော့ဥစဉ်တော့ဘုံမှာပုံကိုယ်ခွဲပြီးကြည့်ရတယ်အခုပေါ်တီးကျိုးကြည့်အောင်ပေါ်တီးကျိုးလို့ပြောပြီးဆိုရင်ဝိဘက်ပါပဲဒါပေမဲ့ဝိဘက်မှန်တယ်များသင်္ခါရခေါ်တဲ့အကြောင်းနဲ့မကင်းပါဘူးအခုဥစဉ်တော့ဘွားရသွားပြီဆိုပါစို့အမေဘိုက်တဲ့မှာကုလလွယ်ဆက်လာပေါ့ပေါ့နော်ဥစဉ်တော့ဘယ်နယ်လာနေမှန်းလည်းမသိပါဘူးမွေးလာပြီဟုတ်ပြီလူဖြစ်သွားပြီဒါပေမဲ့ကြုံလဲရတဲ့အတွေ့အကြုံတွေကကောင်းတယ်ဆိုတာတည်းမကောင်းတာပိုများတာပေါ့နော်ပြောမှာပေါ့ရှင်ပြရဲ့ဟိုသွားရဒီသွားရမကောင်းဘူးလားပေါ့ကောင်းတဲ့နေရာသွားတာတောင်မှဆိုရင်မို့ထိလန့်မှုနေတာသွားနေရပါတယ်အခုလိုမျိုးနေတဲ့ချိန်မှာတော့သိမသိတာဘောနော်အဲပြန်တော့မယ်ဆိုတော့ဟိုမသိတာသေးဘာဖြစ်ဆိုတော့သူတို့စီမှာမနေလေးကြိုက်လေးဒီဘလောက်ကြီးခက်ခက်မှုကြုံလာလဲဆိုရင်ပေါ့နော်ပြောပြအောင်မယ်ဘုဒ္ဓတာပေါ့
အင်္ဂလန်နေပြီးတော့ဦးဇင်းကိုပင့်နေပေါ့နော်သူတို့ပင့်တဲ့ခါမှာပင့်တဲ့တကာတွေရဲ့ state ကပေါ့နော်ချင်းတွေတော်တော်လေးကောင်းနေဆိုတော့ဒီနိုင်လောက်ရတာခက်တယ်တိုင်းရင်းပါလေဒါပေမဲ့ပေါ်မဲ့ပုံကိုဖက်ကလိုအပ်ချက်ကိုအကုန်လုံးဦးဇင်းတော်တင်ရတာကိုကြောင်းပန်းဆိုင်မှုတွေဆရာတော်ဖြစ်ကြောင်းတွေမျိုးနဲ့ထောက်ခံခြင်းနဲ့မရအောင်တိုင်းရဲ့ထောက်ခံချက်ယူကိုယူရတယ်တိုင်းရဲ့ထောက်ခံချက်နဲ့တင်လိုက်တယ်လုံလောက်ပြီထင်တာပေါ့နော်နောက်ထပ်ထပ်လာတယ်အဲ့ဒီနိုင်ငံမှာမနေပါဘူးပြန်ပါမယ်ဆိုတဲ့ဂတိနဲ့ပတ်သက်ပြီးအာမခံချက်ပေးနိုင်တဲ့တိုင်းထောက်ခံစာယူခဲ့ပါတယ်ကွာယူရတယ်ကိုတွေ့တိုင်းဆိုတဲ့နေရာကလည်းမျိုးနယ်ကမထောက်ခံမဲ့နဲ့မပေးဘူးအားလုံးစနေဖြစ်နေပြီဗီဇာဒါပေမဲ့အဲ့ဒီဗီဇာကို pass ပေးဖို့အတွက်ဒီနိုင်ငံမှာမနေပါဘူးဆိုတော့ဂတိဝန်ခံချက်ဒီတိုင်းကထောက်ခံရမယ်အဲ့လိုဖြစ်လာတာခက်ခဲမှုတွေပေါ့နော်ဒါပေါ်တိခါမှာကြောင်းရတဲ့ခက်ခဲအဲ့လိုပေါ်တိခါမှာကြောင်းရတဲ့ခက်ခဲတွေကနှစ်မျိုးရှိတယ်ကိုယ့်ရဲ့တိတ်ကံကြောင့်လည်းပါတယ်အာသေဝနာဘာလာကြောင့်လည်းပါတယ်ကိုယ့်ရဲ့တိတ်ကံနဲ့ဥစဉ်လို့ပြောရအောင်ဘုံကိုခွဲတဲ့အခါမှာကာမရဲ့ရူပရဲ့အရူပရဲ့ဒါတိဝမကဘုံတို့ကိုခွဲရမှာပေါ့နော်ကာမလို့ပြောပြီးဆိုရင်ကာမဆက်တဲ့ဘုံဆိုတော့ကြည့်ရမယ်အပယ်လေးဘုံပြီးတော့ကာမတုဂတိခုနှစ်ဘုံပေါ့နော်ဒါကာမဆက်တဲ့ဘုံပြီးတော့ရူပ16ဘုံမှာဥစဉ်တော့ရူပကိုနှစ်ခုခွဲရမယ်ဘာလို့ဆိုတော့ပင်စဝကာရရူပနဲ့ဧကဝကာရရူပမတူဘူးခန္ဓာတစ်ပါးရှိတာနဲ့ခန္ဓာ၅ပါးရှိတာပေါ့နော်ခန္ဓာတစ်ပါးရှိတာကျတော့အတိညာတ္တခန္ဓာ၅ပါးရှိတာအတိညာတ္တဖယ်လိုက်ရင်ကျန်တဲ့15ဘုံပေါ့နော်ပြီးတော့အရူပဘုံဆိုပြီးတော့ဥစဉ်တော့3ခုခွဲလိုက်မယ်ခွဲတဲ့အခါမှာကြည့်မယ်ဒီနေ့ကဥစဉ်တို့ပြောခဲ့တဲ့အထက်မှာအဝိဇ္ဇာသင်္ခါရဝိညာဉ်ဥစဉ်တို့ပြောခဲ့တယ်လေအခုတစ်ခါထပ်ပြီးတော့ပေါ်တိကံပြန်ကြည့်တဲ့အခါမှာအဝိဇ္ဇာသင်္ခါရဝိညာဉ်ကိုပြန်ကြည့်ရမှာအဲဆိုတော့ဘုံနဲ့သွားမယ်အဝိဇ္ဇာကတော့ပြောင်းလဲမှုမရှိပါဘူးသင်္ခါရတော့ပြောင်းလဲမှုရှိတယ်သင်္ခါရကြည့်တဲ့အခါမှာကာမဆက်တဲ့ပုံမှာဆိုတော့ကုသိုလ်ကံလည်းရှိတယ်အကုသိုလ်ကံလည်းရှိတယ်ကုသိုလ်ကံကအကုသိုလ်ဆယ်12ပါးပရိသနေကျုပ်ပေးတဲ့ချိန်တုန်းကကုသိုလ်အကုသိုလ်က12ပါးတည်းပြောခဲ့တယ်နော်အခု12ပါးလုံးမှတ်လိုက်နောက်ထပ်အကျိုးကောင်းကျိုးပေးနေတာကမဟာကုသိုလ်10ပါးဟုတ်ပြီနော်ဒါဆိုအကုသိုလ်12ပါးရဲ့မဟာကုသိုလ်10ပါးရဲ့ကိုသင်္ခါရလို့မှတ်လိုက်ပါနောက်ထပ်ဝိညာဏဝိညာဉ်ခေါ်တဲ့အကျိုးပေးတဲ့အခါမှာဘုံလေးတော့ပေါ်ပါတယ်အပေဘုံမှာရှိတဲ့သတ္တဝါတွေရလာမဲ့အကျိုးရင်ကာမတုက္ကဋိခုနှစ်ဘုံမှာနေတဲ့သတ္တဝါတွေရလာမဲ့အကျိုးရဲ့ဆိုနှစ်မျိုးရှိတယ်ဟုတ်ပြီနော်အဲဆိုတော့အပေနေစားကြည့်မယ်ငရဲတာဖယ်လိုက်ပါငရဲဘုံမှာဘာဒုက္ခမှခံစားဆံစားတဲ့ဆိုတာမရှိပါဘူးပိတာမှာရှိတယ်အတုရကံမှာရှိတယ်ပြီးရင်ပြိဿံမှာရှိတယ်ပိတာလို့ပြောပြီးဆိုတာနဲ့ဆင်းရဲတယ်လို့မထင်နဲ့ပေါ့နော်ဒီလူဝင်စားတရားကိုလည်းမေးကြည့်ဖူးတယ်အေးဟုတ်ပြီဒီအရင်ဘဝကူလာတယ်ဆိုတော့တစ်ချက်လောက်သိကျင်လို့ပေါ့နော်စာသင်တဲ့အခါမှာအတော့ဝင်အောင်ပြောပြပေးလို့ရမလားဆိုပြောပြပေးလို့ရတယ်တဲ့သူကအရင်ဘဝလူနောက်ဘဝကြတော့ပိတာနောက်ဘဝကြတော့လူပေါ့နော်အခုလက်ရှိကလူဖြစ်နေတာပေါ့လူမဖြစ်ခင်မှာပိတာဖြစ်တယ်ဟုတ်ပြီဆင်းရဲခက်သလားဒီတယောက်ကြတော့ဆင်းရဲတာမဟုတ်ရှင်ပြားဒီဟောမှတ်မိတလောက်ပြောရမယ်ဆိုရင်ပြောကောင်းကောင်းမွန်မွန်နေရတယ်ဖေဒါမှန်တယ်တိရစ္ဆာန်မလဲကောင်းတာဆန်းရတာဩပိတာလဲကောင်းတာဆန်းရတာပဲခန္ဓာကမကောင်းတာကံကောင်းတာရှိတယ်အဲ့ဒါကြတော့ပေါ်တိကံလို့သူကသုံးတယ်ပြိသနိကံမဟုတ်ဘူးပြိသနိကံကတော့ခန္ဓာမွေးတာ哦ပေါ်တိကံကြတော့ကောင်းတာကြုံရတာလေဒီဝံဘဝမှာပေါ့နော်အဲ့ဒီပိတ္တဘဝမှာမကောင်းတာမကြုံဘူးကောင်းတာပဲစံစားရတာတဲ့တိရစ္ဆာန်လို့ပေါ့အမေရဲ့တိရစ္ဆာန်ဆိုရင်ခွေးရဲ့ခွေးအမေရဲ့ဘိုက်တဲ့ဝင်တာကံကောင်းလို့မဟုတ်ဘူးဒါပြိသနိကျိုးမကောင်းတာဒါမဲ့ခွေးဘွားနဲ့မွေးလာပြီးတဲ့အခါမှာသူ့ကိုမွေးတဲ့တတိယကောင်းတယ်ဆိုတော့ပေါ်တိကျူကောင်းတာကို
ဒါကြောင့်အပယ်လေးပုံကိုကျွန်တော်အရင်ပြောမယ်ဆိုရင်အကျိုးနှစ်မျိုးကြည့်ရမယ်အာကုသိုလ်စိတ်12ပါးသင်္ခါရဟုတ်ပြီနော်အဲ့ဒီအာကုသိုလ်စိတ်12ပါးသင်္ခါရကပရိသတ်နေကျိုးပေါ်တီကျိုးနှစ်မျိုးကျွန်တော်ခွဲပြောမယ်ပရိသတ်နေကျိုးဘေဘီဆိုရင်အာဟေအာကုဒလာဝိဘေဥပက္ခတဏိတာတစ်ပါးဟုတ်ပြီနော်ပေါ်တီကျိုးဘေဘီဆိုရင်အာဟေအာကုဒလာဝိဘေစိတ်ခုနှစ်ပါမကောင်းတာမြင်ရမယ်မကောင်းတာကြားရမယ်မကောင်းတာရှူရမယ်မကောင်းတာစားရမယ်မကောင်းသလိုနေရမယ်မကောင်းတာလက်ခံရမယ်မကောင်းတာပဲစုံစမ်းရမယ်ဒါဆိုရင်အဲ့ဒီတိရစ္ဆာန်တွေကကောင်းတဲ့အကျိုးမရနိုင်ဘူးလားရနိုင်တယ်ပေါ်တိခါမှာသူအတိတ်ဘဝကကုသိုလ်လုပ်ခဲ့ဖူးတယ်သိခံနေမှာမကောင်းတဲ့အကံဝင်လို့သူအပယ်ကြားတော့တာမှန်ပေမဲ့အတိတ်ဘဝကလုပ်ခဲ့တဲ့ကုသိုလ်ကံတွေဒီဘဝမှာပေါ်တိငွေပြီးတဲ့အခါမှာခံစားခွင့်စံစားခွင့်ရှိပါတယ်တဲ့ဒါပေမဲ့မဟာဝိရအကျိုးတော့မဟုတ်ဘူးတဲ့အာဟေကုသလဝိပဲရှိပါမှန်ပြီမထင်ပါလဲအာဟေစိတ်၁၈ပါးမှာလေအာဟေအကုသလဝိပဲ9ပါးအာဟေကုသလဝိပဲ10ပါးအာဟေကရိယာ3ပါးအာဟေကရိယာ3ပါးမလို့သူကဝိပတ်မှမဟုတ်တာဒါဆိုရင်အပေပုံသားတွေကကောင်းတယ်ကျိုးမခံစားရဘူးလားဆိုခံစားရတာပေါ့အဲ့ဒီခံစားရတဲ့အကျိုးကိုပြန်ကြည့်တဲ့အခါမှာဘာကျိုးလဲဆိုတော့အာဟေကုဒလာဝိဘေရှစ်ပါဒါကြောင့်သူကကောင်းတာမြင်ရတယ်ဘယ်လိုကောင်းတာမြင်လဲဆိုသူ့ကို view site တဲ့လူတွေကိုပဲသူကတွေ့ရတယ်ဒါကြောင့်တချို့ခွေးတွေဆိုရင်သူသိ view site တာအာခွေးမျက်နှာပြက်တာကိုမမြင်ချင်ဘူးဆိုတဲ့တတိတွေရှိတယ်ကောင်းတာမြင်ရတယ်အဘမနိုင်ငံမှာဆိုရင်လည်းခွေးကိုလေးသားသားလို့ခေါ်တာပဲလေ။ကောင်းတာကြားတယ်။အဲ့ဒါအားလုံးကတဲ့သင်္ခါရပိစီယဝိညာဏံပါ။အတိတ်တစ်ချိန်လုံးကသူကုသိုလ်လုပ်ခဲ့တာဖြစ်တဲ့တော့ဝိညာဏံပြိတ္တနေကျိုးမရပေမဲ့ပေါ်တိကျိုးမှာကောင်းတာခံစားခွင့်ရတာပေါ့။အော်ကုသိုလ်ကံဆိုတာလေဘဝရွေးမှမရွေးတာကိုဗျာ။လှုပ်တဲ့ပုံကိုနဲ့ဆန်စားခွင့်ရတာပဲ။ပြီးတော့အနံဆိုရင်လည်းပဲလမ်းဘေးမှာနေတဲ့ခွေးတွေနေသလိုနေတာမဟုတ်တဲ့တော့သူအမြင်နဲ့မှွေးနေတာအမလေးတသက်ရဲကိုလုပ်ပြရတာဖြီးပြရတာနဲ့ဘာလုပ်ပြရတာနဲ့အမွှေးနှစ်သားရင်းနဲ့လေတတင်မလားဆိုတော့စားတဲ့အစားလည်းကြည့်အောင်ပမာနိုင်ငံမှာဆိုရင်လူစားတဲ့အစားကိုလမ်းဘေးမှာရောင်းတာခွေးစားတဲ့အစားကို pet labor ဆိုင်မှာတင်းတင်းရောင်းတာအဲ့ဒါမှစားရဲခွေးရှိတယ်မလိကျက်သားဆိုရင်ဘာသားမှစားရဲဆိုရဲရှိသေးတယ်အဲ့ဒါအားလုံးဒီဘလို့ပဲပြိတ္တိအကျိုးဖြစ်တယ်ခရိစံဘောကရထားတာပြောပြောပေါ်တိအကျိုးဖြစ်တယ်ကုသိုလ်ကံကိုခံစားခွင့်ရတာဒါကြောင့်ကုသိုလ်ဟာမဖြစ်မနေလောကမဲ့ထဲမှာပါဖို့ပါတယ်လောကမလုံးဖြစ်ဖို့เนาะအဲ့ဆိုရင်မြေစီနာနှာခေါင်ရှာကိုလက်ခံစုံစမ်းစုံစမ်းဆိုပြီးတော့ရှစ်ချက်ပေါ့နော်အဲ့ဒီရှစ်ချက်စလုံးဟာအပေပုံမှာလည်းရနိုင်ပါတယ်တဲ့အခုနောက်ထပ်ကာမတုဂတိသွားအောင်ကာမတုဂတိသွားတဲ့အခါမှာပြိဏ္ဍိကျိုးပေါ်တိကျိုးအရင်နေ့ကပြိဏ္ဍိကျိုးပြောခဲ့တယ်အခုပေါ်တိကျိုးပြောမယ်ကာမတုဂတိ9ပုံရှိတယ်လူပြေရဲ့နတ်ပြေ6ထပ်ရဲ့သင်္ခါရပိစယဝိညာဏံကိုသွားတဲ့အခါမှာသင်္ခါရပိစယမာကုသိုလ်၈ပါးဆိုတဲ့အကြောင်းကြောင့်ဝိညာဏအကျိုးရမယ်အကျိုးရတဲ့အခါမှာသူအကျိုးနှစ်မျိုးရတယ်မာဝိဘအကျိုးရယ်ပြီးတော့အာဟိကုသလဝိဘစိတ်၈ပါးရဲ့အကျိုးရယ်မာဝိဘအကျိုးဟာခန္ဓာကောင်းကောင်းရမယ်အကုန်လုံးအကောင်းလေးကြီးပဲပြီးတော့အာဟိကုသလဝိဘစိတ်၈ပါးရဲ့အကျိုးကတော့ကောင်းတာမြင်ရတယ်ကောင်းတာကြားရတယ်ကောင်းတာကိုရှူရတယ်ကောင်းတာစားရတယ်ကောင်းတာသုံးရတယ်ပေါ့နော်ဒါအာဟုတ္တဝိပဲအကျိုးဒါဆိုသူတို့ကမကောင်းတာရောမခံရဘူးလားဟုတ်တယ်အတိတ်တစ်ချိန်တုန်းကသူတို့အာဟုတ္တလုတ်ခဲ့တယ်ဆိုရင်ဒီဘဝမှာအာဟုတ္တဆိုစနေဘဝဆိုတာသင်္ခါရကြောင့်အာဟိအာဟုတ္တဝိပဲ9ပါးအကျိုးပေးသေးတယ်ခုစင်းတို့လူဖြစ်နေတယ်ကောင်းတာပဲမြင်တာမို့မကောင်းတာလည်းမြင်ရတယ်မကောင်းတာလည်းကြားရတယ်အဲ့ဒါအားလုံးဒီပေါ်ဒီအကျိုးမွေးပြီးမှကြုံရတဲ့အတွေ့အကြုံအဲ့ဒီကြုံရတဲ့အတွေ့အကြုံကဘယ်ကလာလာလဲဆိုရင်ပေါ့နော်အတိတ်တစ်ချိန်တုန်းကဥစဉ်အာကုသိုလ်လုပ်ခဲ့လို့ပြီးတော့အခုပိဿုပ္ပံမှာအာကုသိုလ်စိတ်ကိုမွေးနေလို့
ဘလောက်ပဲကောင်းတာမြင်တယ်ပြောပြောစိတ်ကောင်းမရှိဘူးဆိုရင်မကောင်းတယ်လို့ပဲထင်တတ်တာကိုဒါကြောင့်အာဟုသူစိတ်မမွေးနဲ့အာဟုသူကပြည်နယ်ကျိုးလည်းပေးနိုင်တယ်ပေါ်တီကျိုးလည်းပေးနိုင်တယ်အခုအာဟုသူစိတ်ရှိရင်မကောင်းတာပဲမြင်တာမကောင်းတာပဲတွေ့ရတယ်ဘယ်လိုလုပ်မှာတော့ပြီးတော့နောက်ထပ်အာတညတခြင်းရူပ15ပုံပေါ့နော်အဲ့ဒီ15ပုံမှကြတော့အာယကုသလဝိပဲ10ပါးစလုံးမပေးနိုင်တော့သူတို့မှကြတော့ဂါနာရယ်စိမ့်ဝါရယ်ကာယရယ်မရနိုင်ဘူးသူတို့ကဂါနာစိမ့်ဝါကာယကာမအာယုံခံစားတတ်တဲ့သဘောတရားတုပ်ကိုပယ်ထားတာဖြစ်တဲ့အတွက်အာကုသလဝိပဲ10ပါးရှိပေမဲ့လို့5ပါးပဲရတယ်မျက်စိနာတံပရိဆိုင်တန်တီရဏတန်တီရဏ2ပါးပေါ့နော်အဲအရူပကြတော့ဘာမှမရတော့အရူပယုံမှမရှိတာယုံမှမရှိရင်မြင်ကြနံစာတိနဲ့ပတ်သက်တဲ့စိတ်ဖြစ်เสียအကြောင်းမရှိပြီးတော့လေမာဝိပဲကြောင့်ရတဲ့ပစ္စည်းဥစ္စာခံစားမှုသူ့မှာမရှိနံပဲရှိတာဟိုတာပေါ်ဒီကျိုးဟုတ်ပြီဦးဇင်းတို့ခံစားခွင့်ရပါပြီတဲ့ဒါနကံပါလို့ပေါ့နော်ဒါပေမဲ့ဗျာသီလကံအားနေတော့ဦးဇင်းတို့စိတ်တွေကကြောက်ကြဲဖြစ်တယ်ပြီးတော့လေစေစံနာခေါ်မှာပေါ့နော်ဘလောက်ပဲပစ္စည်းဥစ္စာပြည့်စုံတယ်ပြောပြောခံစားခွင့်မရှိသလိုနေရတဲ့လူတွေလည်းရှိတယ်မိဘကကြူဆိုင်လို့သာသူကောင်းကောင်းစားရတာသူတို့ရှင်းနေဖို့မလွယ်တဲ့ပုံစံတွေအများကြီးပဲအဲဒီဘက်မှာတော့တော်တော်များတွေ့ရတယ်တော်တော်များတွေ့ဆိုဘုမပြူမလည်းရှိမှာပေါ့နော်ဘုမပြူမဖုံးထားဖွဲထားကြတာကိုဒီမှာကြတော့လေအခုလိုမျိုး disable person တွေကိုတိတ်ကြူဆိုင်တာပြည်သီတန်ဆရာရှိတယ်သေးတဲ့ဆရာကိုရှိတာသူတို့တွေတိတ်ခါကြားတယ်ဆိုတာဖုံးစံမရှိဘူး human being သူတို့လည်းလူသားပါပဲတဏှာတော့သွားပမာတွေဆိုတော့ပြောမှာပေါ့နော်မလေးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ကံကိုနားမလည်လို့ပါဟုတ်ပြီနော်အဲဆိုရင်အဝိဇ္ဇာသင်္ခါရအဝိညာဉ်နှံရုပ်လေးလုံးပြီးသွားပြီနှံရုပ်မှာနှံလည်းမပြည့်စုံတဲ့ပုဂ္ဂိုလ်ရှိတယ်ရုပ်လည်းမပြည့်စုံတဲ့ပုဂ္ဂိုလ်ရှိတယ်နံပြည့်စုံတဲ့ပုဂ္ဂိုလ်ရှိတယ်ရုပ်ပြည့်စုံတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါဘာပြည့်စုံလဲဆိုတော့ဝိညာဉ်ခေါ်တဲ့အကြောင်းပြည့်စုံတော့ဟုတ်ပြီနော်အဲ့ဒီဝိညာဉ်ကဘယ်ကလာဆိုရင်သင်္ခါရခေါ်တဲ့အကြောင်းပြည့်စုံတော့သင်္ခါရကြည့်ရင်ဝိညာဉ်ကအကျိုးနံရုပ်ကိုကြည့်ရင်ဝိညာဉ်ကအကြောင်းမမေ့နဲ့နော်သင်္ခါရကဝိညာဉ်နဲ့သွားရှင်ရင်သူကအကြောင်းအဝိဇ္ဇာနဲ့သွားကြည့်ရင်သူသည်အကျိုးအကြောင်းအကျိုးအကြောင်းအကျိုးလက်လဲပြီးဖြစ်သွားတဲ့သဘောတရားကိုပဋိစ္စသမုပ္ပါဒ်အကြောင်းတသက်မဟုတ်ဘူးအကျိုးတသက်မဟုတ်ဘူးအဝိဇ္ဇာလည်းဒီတိုင်းပဲအဝိဇ္ဇာကသင်္ခါရကြည့်လို့သာသူကအကြောင်းဖြစ်နေတာအာလောကကြည့်ရင်အဝိဇ္ဇာအကျိုးပြန်ဖြစ်တယ်နော်အရာလေးကိုနားလည်ထားမှာဩအကြောင်းတသက်အကျိုးတသက်မဟုတ်အကြောင်းအကျိုးအကြောင်းအကျိုးဆက်နမှုနဲ့ဖြစ်နေတဲ့အရာကိုပဋိစ္စသမုပ္ပါဒ်လို့ခေါ်ပါလားဟုတ်ပြီနော်ဒါဆိုစလို့နောက်ထပ်တစ်ခုသွားမယ်။နာမရူပပစ္စယသာလာစေတနံပေါ့နော်။နာယုတ်ဆိုတဲ့အကြောင်းတရားကြောင့်အာရဏ6ပါ။အာရဏ6ပါဦးဇင်းတိလွယ်ပါတယ်ဗျာ။မျက်စိနာနှာခေါင်းရှားကိုယ်စိတ်။အဲဆိုတော့သူကကွဋ်တိကိုဖြစ်နေရမှာနော်။ဒီဘက်ကအာရဏ6ပါ။ဒါဆိုဦးဇင်းတို့ကြည်ထားမယ်ခုနဆိုတာလည်းအရင်ကပြောခဲ့တဲ့ကံလိုက်ပြီးတဲ့ခါမှာပေါ့နော်ဝိညာဏပစ္စယနာမံဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံဆိုတဲ့စကားသုံးခုမှမင်းနဲ့နော်ဝိညာဏပစ္စယနာမံတဲ့ဝိညာဉ်ဆိုတဲ့အကြောင်းကြောင့်နာမ်ဆိုတဲ့အကျိုးရတဲ့ပုံကိုကြတော့တဲ့နာမပစ္စယသတ္ထယတနဖြစ်သွားတာနော်နာမရူပပစ္စယပြောလို့မရဘူးတဲ့ခြားရေးကြည့်ပါဠိကိုကိုယ်ကိုခြားရေးကြည့်လိုက်။ဟုတ်ပြီနော်။ဝိညာဏပိစယနာမံဆိုတဲ့စကားလုံးလေးအရင်ရေးလိုက်။မလွဲတော့ဘောနော်။ဝိညာဏပိစယနာမံလို့ရေး။ဝိညာဉ်ခေါ်တဲ့အကြောင်းကြောင့်နံဖြစ်တယ်တဲ့။အဲ့ဒီဝိညာဉ်ကတခြားဝိညာဉ်မဟုတ်ဘူး။အာရူပဝိဘက်၄ပါးဆိုတဲ့ဝိညာဉ်ကြောင့်နာမံနံတိတန်ရတာဟုတ်ပြီနော်အဲဆိုရင်နာမပစ္စယဖြစ်ရမှာနော်ရူပမထက်နဲ့ဘာဖြစ်ဆိုသူရဲ့မူရင်းကဝိညာဏပစ္စယနာမံပဲနာမရူပံမဟုတ်ဘူးဝ
ဝိညာဏပစ္စယနာမံဆိုရင်နောက်ထပ်နာမပစ္စယနာဆိုတဲ့အကြောင်းကြောင့်ဟုတ်ပြီနော်ဦးဇင်းတို့ရထားတာကနာမရူပပစ္စယပဲရတာကိုမရအဲ့လိုလုံးလုံးမရဘူးသူ့တွင်းနဲ့သူထွက်ပြီးတော့အကြောင်းအကျိုးတိတိကျကျဆက်နိုင်မှာအမှန်တရားသိမှာကိုအဲ့ဆိုရင်ဝိညာဏပစ္စယနာမံနောက်တစ်လုံးကနာမပစ္စယသတ္ထာယတနရေးပါပါဠိယတနမဟုတ်ဘူးနော်သာလိန်ထာဝံဘေရေချာဂျာပလဲတာဝံဘူးနာတိတိတင်ပါဠိယတနမဟုတ်ဘူးနော်ကိုယ့်ပြန်ခြားနာတဲ့အသေးပဲပြောပေးမလို့ပြန်ပြောမယ်ဝိညာဏပစ္စယနာမံနာမပစ္စယသတ္ထာစေတနံဦးဇင်းတို့ရထားတာကတော့ဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလာယတနံအဲ့လိုရထားတာကိုအိုးအဘိဓမ္မာသင်နေတဲ့ပုဂ္ဂိုလ်လေးဗျာအဘိဓမ္မာမြင်တဲ့ကြည့်မှာပိုရှင်းမှာပေါ့အဲ့ဆိုတော့ဝိညာဏပစ္စယနာမံနာမပစ္စယသတ္ထာယတနံဆိုတဲ့အတိုင်းအရူပဝိဘ၄ပါးဆိုတဲ့အကြောင်းတရားကနေပြီးတော့နံသီးသံအကျိုးကိုဖြစ်စေတယ်တဲ့နံအသီးသံအကျိုးရှိတဲ့ပုဂ္ဂိုလ်တွေကနာမပစ္စယနံဆိုတဲ့အကြောင်းကြောင့်သတ္ထာယတနံတဲ့အာရဏ6တာပါတဲ့အာရဏ6ပါးရှိတယ်မျက်စိနားနှာခေါင်းရှာကိုယ်စိတ်6ခုမြောက်အာရဏကြည့်ပါဆိုရင်စိတ်6ခုမြောက်အာရဏကိုပါဠိလိုကသာထာယတနာလို့သူကသုံးတယ်။အာရဏ6ပါးစလုံးကြတော့သာလာယတနာလို့သူကသုံးတယ်။အသုံးတော့အတူခတာဗမာတွေကလာကြီးကိုမသိတော့လေ။ထောင်းပဲမသိတော့သာထာရေးတဲ့ခါမှာသာလာဖြစ်လို့ဖြစ်ထောင်းပဲရေးတဲ့ခါမှာလာကြီးဖြစ်လာကြီးရေးတဲ့ခါမှာထောင်းပဲဖြစ်တတ်တယ်နော်။အဲဒါပဲမတူဘူးနော်။ပဲလိုက်ပြီဒါဆိုရင်အရူပကုသိုလ်ရခဲ့တဲ့ပုဂ္ဂိုလ်တွေကအရူပဝိဘက်ဖြစ်မယ်အရူပဝိဘက်ရှိတဲ့ပုဂ္ဂိုလ်တွေကဘဝရတဲ့ကမှာနံသီးသံရမယ်နံသီးသံရထားတာဖြစ်တဲ့အတွက်သူတို့ဒီရှင်သန်တဲ့အခါမှာအသုံးပြုလို့ရတာဒီနံတစ်ခုပဲရှိတယ်အခုအသုံးပြုမဲ့ဟာဖြစ်လာပြီမစ္စည်းနာနှာခေါင်းရှာကိုစိတ်ဆိုတာအသုံးပြုရမယ့်အရာဟုတ်ပြီနော်အခုအသုံးပြုမှာသူတို့ကတစ်ခုပဲသုံးလို့ရတယ်။ဘာလို့လဲ။နံတစ်ခုပဲသုံးလို့ရတယ်။ဒါဆိုရင်အကြောင်းနဲ့အကျိုးကတလွန်ပေးတာမှမဟုတ်ပဲနဲ့အကြောင်းရှိလို့အကျိုးပေးတာလေ။လွယ်ပြီးပေးကိုမပေးဘူး။ဟုတ်ပြီနော်။ဒါဆိုရင်တစ်ခုရသွားပြီ။နောက်တစ်ခုဦးဇင်းတို့ရထားတာကနာဒမြရတဲ့မှာဆိုရင်ဝိညာဏပစ္စယရူပံတရားခဲ့တယ်။ဟုတ်ပြီနော်ဝိညာဏပစ္စယရူပံအတိတ်ကဝိညာဉ်ဆိုတဲ့အကြောင်းတရားကြောင့်ရူပံယုတ်တိတံဖြစ်တယ်။အဲ့ဒီဝိညာဏပစ္စယကရူပဝိဘက်ပစ္စမဇံကိုယူထားတာလေ။ရူပံဆိုတာအတ္တညတဘုံသား။အဲ့ဒီဘုံသားတွေကြတော့တဲ့ရူပပစ္စယနာအာယတနာတဲ့သူတို့မှာအာယတနာမရှိဘူးဟုတ်ပြီနော်သူတို့မှာအာယတနာမရှိဘူးမျက်စိလည်းမရှိဘူးနားလည်းမရှိဘူးနှာခေါင်းလည်းမရှိဘူးရှာလည်းမရှိဘူးကိုယ်လည်းမရှိဘူးစိတ်လည်းမရှိဘူးအဲကြောင့်သူတို့မှာဘာအာယတနာမှမရှိဘူးအာယတနာမရှိရင်ဝေဒနာမရှိဖာတာမရှိအာသူတို့ကြတော့ရက်လို့ပေါ့နော်ဒါသိပြောစရာမလိုတော့ပါဘူးဒီပုဂ္ဂိုလ်ကြောင့်တော့ဘာဆိုအတ္တညတဘုံသားကြောင့်ဘာမှပြောစရာမရှိဘူးအခုနောက်ထပ်ပြောရမှာကတော့ပိဉ္စဝကရဘုံကြောင့်ဦးဇင်းတို့ရထားတဲ့အတိုင်းသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသာလာယတနံဝိညာဏပစ္စယစိတ်89ပါးဆိုတဲ့အကြောင်းကြောင့်နာမရူပနာမရူပံနာနယုတ်ဖြစ်တယ်နာမရူပပစ္စယနာယုတ်ဆိုတဲ့အကြောင်းကြောင့်သာလာယတနံအာရဏ6ပါးဖြစ်တယ်ဟုတ်တာပေါ့ရူပပစ္စယကပိဉ္စယတနာလေနာမပစ္စယကသတ္ထယတနာလေအကြဝိသီမှာနည်းမျိုးရှိရမလားပင်စဒွါရဝိသီရဲ့မနောဒွါရဝိသီရဲ့ပင်စဒွါရဝိသီကရူပပစ္စယာကြောင့်မနောဒွါရဝိသီကနာမပစ္စယာကြောင့်
เนาะไอ้หลุมမျိုးမြင်းมาอสินပြေတာไอ้หลุมမျိုးမမြင်ဘူးဆိုရင်ဦးဇင်းတို့အဲဘယ်လိုပြောမလဲကံဝဲလက်ထက်မတွေ့တတ်ဘူးကိုကိုရံလည်းပဲမသိသလိုနေတတ်တယ်ဒါဆိုရင်ခုနပြောခဲ့တဲ့ထဲမှာပေါ့เนาะစတဲ့ဘက်မြောက်မှာကလေးတယောက်ဟာမျက်စိနာနှာခေါင်းရှာအကုန်ပြည့်စုံသွားပြီစိတ်ကပါပိသားခန္ဓာကိုပါပိသားဆိုအာရဏ6ပါးပြည့်စုံသွားတယ်ဒီအာရဏ6ပါးဘာလို့ပြောလဲဆိုရင် use it ပေါ့အသုံးပြုဖို့ပေါ့မျက်စိကပါပြုမြင်ဖို့တွေ့လို့တာလေသူက communication တွေ့လို့အလာတာလေဒါကြောင့်မို့လာမယ်တလာနေပြီဆရာဖတ်တော့ဖတ်တာ communicate လုပ်တာလေမျက်စိကမြင်ဘိုးနာကကြဖို့နှာခေါင်းကအနံ့ရဖို့ရှာကရတာခံစားဖို့ခံစားဆိုရတာသိဖို့ပေါ့နော်ခန္ဓာကိုယ်အသက်ရှင်သန်ဖို့နေတဲ့နေရာမှာရှာရေးကြည့်တာဟိုးဗျာကိုကြတော့လှုပ်ဖို့စိတ်ကြတော့တွေးဖို့အဲ့ဒါလှုပ်ရှားနေပါလာတာအဲ့ဒါကရမ်းပါလာတာမဟုတ်ဘူးတဲ့နာမရူပပစ္စယသလာရတဲ့နန်းနဲ့နန်းနဲ့ရုပ်ရှိလို့ပေါ်နေတာပါတဲ့နန်းရုပ်မရှိရင်မပေါ်ပါဘူးတဲ့ဒါဆိုမျက်စိနားနဲ့ကောင်ရှာကွာရောမျက်ဖန်တီးတာလည်းမဟုတ်ဘူးကံဖန်တီးပေးတာကိုယ်နဲ့ဘာမှမဆိုင်ဘူးရှင်မြတ်ရေကိုယ်နဲ့သာမဆိုင်ပြောတာဒီတော့အခုရှိနေအဲ့ဒါကိုပြောတာဒိဋ္ဌိလို့ပြောတာငါမဟုတ်ဘူးရုပ်မှာပေါ်နေတဲ့မျက်စိနားနှခေါင်းရှာကိုပြေဦးဇင်းတို့မမြင်မနဲ့သိနေတာရှိတယ်အဲ့ဒါနာမပေါ်တဲ့သတ္ထာယတနာဟုတ်ပြီနော်ငါငါလို့ပြောနေတဲ့ပုဂ္ဂိုလ်တွေငါမဟုတ်ယုံနဲ့နံဆိုတာသိအောင်ပြောပေးတာယောဂီတွေရဲ့စိတ်ထဲမှာဆိုရင်တရားမှန်မှယုံနံကိုမြင်နေထင်တာအခုတရားမမှန်လဲပဲတရားသိရင်ねယုံနံဆိုတာဘာလဲကွဲတယ်ဗျစက်တက်တိနေဖို့သာအဖြစ်နိုင်တာဒါဆိုစင်တို့ခန္ဓာကိုယ်တစ်ခုလို့ပြောတာမှန်ပေမဲ့ဘာနဲ့ဘာပေါင်းထားလဲယုံနဲ့နံပေါင်းထားတာအဲ့ဒီယုံနံကိုဘုသူကဖြစ်စေတာလဲနောက်ကိုပြန်ဆုံးဝိညာဉ်ကဖြစ်စေတာဝိညာဉ်ကဘုသူကလာတာလဲသင်္ခါရပေါ့သင်္ခါရကသူကြောင့်ဖြစ်တာလေအဝိဇ္ဇာပေါ့အော်အကြောင်းတရားတွေကြောင့်ပေါ်နေတဲ့ယုံနံအကြောင်းကင်းယုံနံလဲကင်းမှာပဲအကြောင်းမကင်းရင်ယုံနံလဲကင်းမှာမဟုတ်ဘူးဒါဆိုရင်ယုံနဲ့နံပဲရှိတယ်ဆိုတာအမပေါ်ပြီလေငါမြင်တာမဟုတ်ဘူးငါကြားတာမဟုတ်ဘူးငါနားရတာမဟုတ်ဘူးမျက်စိကမြင်ရတာငါပဲလာတော့ဒိဋ္ဌိကလာတာဟုတ်ပြီနော်မြင်တာခဏတောင်တလာတာပြစဖတ်တော့ဆိုမှတော့မြင်တာအခုကြော်ပြောသလိုဖြစ်သွားတာဒါဆိုရင်နံနဲ့ပတ်သက်တဲ့အာရဏကသထာယတနာနံတရားတွေဒီဘာလို့မှလဲသထာယတနာစိတ်ဆိုတော့တွေးတာပေါ့မတွေးပါနဲ့ပြောလို့မရပါဘူးတော့တကပွင့်တာပဲဒါကြောင့်မျက်စိလည်းတကပွင့်မှာပဲနားလည်းတကပွင့်မှာပဲဒါကြောင့်ပင်စဒွါရမနောတော်ရတော့တော့တယ်ပွင့်မှာပဲဒါပေမဲ့ပွင့်တာတော့ဟုတ်ပါပြီစီကန်းရှိရှိပွင့်ပါစေပေါ့ဒါကြောင့်တတိနဲ့သွားတာကိုပွင့်ညာပွင့်กว่าဆိုတော့တတိမဲ့သွားတာပေါ့နော်တတိရှိရှိတတိမရှိရှိဖြစ်နေတဲ့သဘောကြီးမဲ့ဆိုရင်ယုံနဲ့နံပါပဲဒါကြောင့်နာမရူပပါပြီးသားနံယုံနံကဘာလို့မှလဲတွေးမယ်အရာသခာယနာယောက်ကဘာလို့မှလဲမြင်မယ်ကြားမယ်အနံ့ရမယ်စားမယ်ထိမယ်ဒါကြောင့်ပင်စာယတနာပင်စာ၅နဲ့သထ6ခုမြောက်တစ်ခုထပ်ပန်းပန်းလိုက်ရင်သလ6ခုဖြစ်တယ်သလအာရဏ6ပါအဲ့ဒါဘုမသွားရှာမှာတော့သူ့မှာသွားမရှာနဲ့တခြားမှာလည်းသွားမရှာနဲ့ကို့မှာရှိတယ်โอ้ปฏิสาตมุปัตติเดนาโดဆိုတာကိုကြောင့်ပြောတာတကယ်တကယ်ကိုကြောင့်ပြောလဲဆိုပေမဲ့ယုံနဲ့နံကြောင့်ပြောတာငါမဟုတ်သူမဟုတ်အဲ့ဒါနံနဲ့ယုံယောဂီတွေကလေရိတ်တဝင်ပြီးတရားမှန်မှနံယုံထင်တာအခုမြင်ပြီပေါ့မြင်တဲ့မြန်သည်ယုတ်ပဲကြားတဲ့မြန်သည်ယုတ်ပဲဘယ်မှာရှိတာလဲနံနဲ့ယုံမှာတွဲနေတာခန္ဓာမှာရှိနေတယ်
နာယောဝက်ပေါ့အဲ့ဒါနာမရူပပစ္စယသားလာတဲ့နာမကိုခေါ်တယ်မြင်တာကြတော့ဟတလာမငါမြင်တာမဟုတ်ဘူးမျက်စိနဲ့မြင်တာနားနဲ့ကြားတာအဲ့ဒါကြသားလာတဲ့ပစ္စယဖတ်တော့ကိုသွားမှရမှာဒါတော့မလက်ဖတ်မအောင်ဆုံးတော့သွားကြတာပေါ့နော်ဒီနေ့သွားထားတာကိုကြည့်မယ်ဆိုရင်ဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလာယရဏံဒါဥစ္စာအကြံမြင့်တည်ထားတာဝိညာဏပစ္စယနာမရူပံကိုခွဲထုတ်မယ်ဝိညာဏပစ္စယနာမံဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံဟုတ်ပြီနော်နာမရူပပစ္စယသလာယရဏံကိုခုနခွဲထားတာ ਨੇ တွဲကြည့်မယ်ဝိညာဏပစ္စယနာမံနာမပစ္စယသတ္ထာယရဏံဝိညာဏပစ္စယရူပံရူပပစ္စယနာအာယရဏံအာရဏမရှိတဲ့နာအာယရဏံအာရဏမရှိအာရဏမရှိရင်ဆက်စရာမရှိတော့ပြက်ပြီနောက်ထပ်တစ်ခုလာမယ်ဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလာယရဏံအဲ့ဒီပါဠိကဘသူရည်ရွယ်လဲဆိုရင်ကိုယ်ကိုရည်ရွယ်တာအခုသင်္ဍန်တက်နေတဲ့ပုဂ္ဂိုလ်တင်နဲ့ချပြီးတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရွယ်တာအတိတ်တစ်ချိန်တုန်းကဝိညာဏခေါ်တယ်အကျိုးတရားပြည့်စုံအောင်သင်္ခါရကုသိုလ်လုပ်တဲ့အခါမှာယုံနဲ့ပါစေတဲ့ကုသိုလ်လုပ်ခဲ့လို့ယုံနဲ့ပါစေတဲ့ဝိဘက်ဝိညာဉ်ကိုရတာယုံနဲ့ပါစေတဲ့ဝိဘက်ဝိညာဉ်ရှိတော့ယုံနဲ့ပေါ်တာပေါ့ယုံနဲ့ပေါ်တော့ပါပါမလဲအာရဏပါတယ်ဒါအတွင်းအာရဏခေါ်တယ်ဖဘာအပြင်အတွင်းမှာမရှိဘဲနဲ့အပြင်ချိတ်လို့မရဘူးเนาะဒါအတွင်းအာရဏ6ပါအဲ့ဒါကိုပါဠိကသုံးတယ်စက္ခာယရဏသောတာယရဏဂာနာယရဏစိဝါယရဏကာယယရဏမနာယရဏအဲ့ဒီအာရဏ6ပါပေါင်းလိုက်ရင်သာလာစေတနာမူရင်းကအာရဏတိယာပါတိယာလဲစက္ခာယရဏကရူပါယုံရဲ့ဒီယာရူပါယုံရဲ့ဖြေယာသောတာယရဏကအတန်ရဲ့ဒီယာအာယရဏဆိုတာဒီယာယုံရဲ့ဒီယာမို့လို့သက္ခာယရဏအတန်ရဲ့ဒီယာမို့လို့သောတာယရဏအနံ့ရဲ့ဒီယာမို့လို့ခန္ဓာယရဏအယတ္တယဒီယာမို့လို့ဇင်ဝါယရဏထိတွေ့မှုရဲ့ဒီယာဖြစ်လို့ကာယယရဏတွေးမှုရဲ့ဒီယာဖြစ်လို့မနာယရဏသကုတ္တကနာစီဝကာယမနာ။ဟောပြီနော်။သိမကြတော့ဘူးလေ။ပရိစ္ဆာသမ္ပတ်ပြီးတော့မှာပါ။နောက်ထပ်လိုင်းသိမမြင်တော့ဘူးလေ။ဘယ်နေရာမှာထပ်ညိမလဲဆိုရင်ဥစဉ်တို့ဘဝပေါ့။ကံဒါသင်္ခါရမှာပြောပြီးသား။အဲ့လောက်ဒီပြောစရာမရှိတော့ဘူး။ပြီးမှာဥစဉ်တို့မုဂ္ဂုဆရာတော်ကြီးပြောတဲ့စကားလေးပေါ့နော်။မူလနဲ့ပြာသစ္စာနဲ့ခု၄ခုအလွှာအင်္ဂါ၁၂ပါးတရားကိုများနှင့်၃ပါးအစနိယမူလဝတ္တဝနှင့်ဆိုဒါလေးတော့ဆိုဘုဒ္ဓရအနေနဲ့ရအောင်သင်ပြအောင်မှာပေါ့နော်အဲဘုဒ္ဓရဘုဒ္ဓရပဲလေဘုဒ္ဓရမတိုင်ခင်ကတည်းကနေ analyze လုပ်တတ်အောင်ပေါ့နော်ပွဲချဝေဖန်ပြီးတော့သိတတ်အောင်သင်ထားရင်ပိုကောင်းတယ်ပိုပြည့်စုံတယ်ဒါဆိုမျက်စိနားနှာကောင်ရှာကိုဘသူပြတာလဲကံပြတာဘယ်ကလာရူပပစ္စယလာတာမြင်တွေ့တဲ့စိတ်ကဘယ်ကလာနာမပစ္စယလာတာပေါင်းလိုက်နာမရူပပစ္စယအာရဏ6ပါးမို့လို့တာလာရဏံပြီးပြီလေအဲ့အာရဏဘယ်ကလာကုသအကုသလာသင်္ခါရခေါ်တာကိုဩဒါဆိုရင်ယုံနံဆိုတာကုသအကုသရဲ့သင်္ကေတတခုပဲအဲကြောင့်ယုံနဲ့သိတဲ့ခါမှာပေါ့နော်လူကျင်တဲ့စံတာမရှိတော့ဘူးဆိုရင်အခုတို့ကင်းသွားတာအဲဒီလိုမျိုးဆွဲလန်းစေရအခုတို့မရှိတဲ့ပုဂ္ဂိုလ်ရောက်တဲ့နေရာကိုကြာတော့နိဗ္ဗာန်လို့သူကသုံးတယ်ဘာဖြစ်လို့သုံးလဲယုံနဲ့မရှိလို့ရှင်းရှင်းလေးနော်နိဗ္ဗာန်ဆိုတာအဲကြောင့်နိဗ္ဗာန်နဲ့ပတ်သက်ပြီးရှုပ်စရာကိုမလိုပရိစ္ဆေသမတ်ကိုသိကြသိမှာပြေတော့တေးကြပြန်လည်လာပါဖြစ်နိုင်မယ်ဆိုရင်ပေါ့နော်ကိုကိုတိုင်းဆရာဖြစ်အောင်ကြိုးစားကြည့်ပါပြန်သင်ပေးကြည့်ပေါ့နော်ဒီလိုစဉ်းစားနေတော့ဆိုရင်စာမွေးပွဲဝင်တဲ့ကာလတွေရှိကြပါတယ်အဲ့ဒီချိန်မျိုးမှာဆိုရင်အရင်ပြီးပြီးသားပုဂ္ဂိုလ်တွေကနေပြီးတော့နိစ္စနိစ္စပုဂ္ဂိုလ်တွေကိုပြင်ပြင်သင်ပေးတာရှိတယ်
ရှင်ပြရဲ့ဒီတော့တယောက်တည်းနေတာတရားမဲ့လို့မရှိဘူးမှန်ထောင်ပြီးကိုယ်ကိုသင်ပေါ့မင်းနားလဲလားနားမဲ့ဘူးပြောကိုယ်ကိုပေါ့နော်ဒါဆိုတော့ခန္ဓာကိုယ်လို့ပြောနေတာဒီတခြားကြောင့်ရတာမဟုတ်ဘူးကုသိုလ်ကံအကုသိုလ်ကံကြောင့်ရထားတဲ့ယုတ်နံပါပဲနော်အဲ့ဒီယုံနာမှာပါပါလဲဆိုရင်မျက်စိနာနှာခေါင်းရှာကိုစိတ်ပါတာပေါ့။အော်တရားမှတ်တဲ့အခါမှာဘယ်လောက်လွယ်မလဲဆိုတာတွေ့လိမ့်မယ်။ပေါင်းတာတော့သင်လိုက်ပြီးရင်မှန်လိုက်ပို့ကောင်းတာပေါ့နော်။အော်ဒါယုံဒါနန်းဆိုတာပြောစရာမျိုးပဲနဲ့လေသိသွားတာ။ယုံနဲ့ဆိုတာပြောတာလေသိတန်းရင်နန်းမသိတန်းရင်ယုံ။ဒါကြောင့်သိနေသိနေသိနေတဲ့ညံသည်နန်းလို့ခေါ်ပါတယ်။အသိခံကနံလဲရှိတယ်ရုပ်လဲရှိတယ်နာရာကျင်တာကြိုက်တာခဲတာပေါ်တဲ့နေရာကိုသွားသိနေရင်ယုံဝေဒနာပေါ်ရင်နံကိုရဲ့ဉာဏ်ထဲမှာပေါ်တာပြောတာပါအဲဒါကြောင့်ယုံရှူတာပြောပြောနံရှူတာပြောပြောငါရှူတာမဟုတ်ဘူးသင်္ခါရသဘောတရားဖြစ်တဲ့ယုံနံကယုံနံကိုသိနေတာပဲရှိတာယုံတော့မပါဘူးနံကနံနဲ့ယုံကိုသိနေတာပေါ့နော်အဲ့ဒါယုံနဲ့ဆိုတာဘာမှလဲခန္ဓာမှာအော်ခန္ဓာဆိုတာငါပေါ်ဟုတ်ပြီနော်တွေ့ရပေါ့နော်ဒီတဲ့သိစေအောင်ဟောဖို့ပြောဖို့ဆိုတော့ဖျက်ပင်ရမှာရှင်ပြန်ပင်ပေးပါဟိုတောင်မှမတွေ့တာလို့တောင်ပင်လို့ရမှာတော့ညာနော်တန်းနေတဲ့လောက်တော့ဦးစင်းတော့သင်ပေးတာပေါ့လေတန်းနိုင်တဲ့လောက်ပေါ့ကိုညံနဲ့မှီတဲ့လောက်လေးပါဟုတ်မလားအဲခုံပြီးတော့လန့်ဆွဲတာပါပဲပြောမှာဘာဒဂျူနဲ့ခိုးစားတုံခုဒဂျူနဲ့ခိုးဘာတည့်ရသိမှာမဟုတ်ပဲနဲ့နော်သူတို့ညံမိသလောက်လေးတတ်မယ်သလားပေါ့နော်သိစေခြင်းနဲ့ဆန္ဒနဲ့ပြောပေးတာအဓိကပြောမှာကုသအကုသပဲကုသအကုသပြောင်းနေတာနဲ့ဒီပြိုင်နေစိတ်တွေပြောင်းတယ်အကျိုးတွေပြောင်းတယ်အကျိုးပြောင်းတာနဲ့ဒီပြိုင်နဲ့ဂျုံနံတွေပြောင်းတယ်ဆိုတာကိုသိထားရင်ဂျုံနံခန္ဓာရှိတဲ့ဘဝရနိုင်တဲ့ပုံကိုဆိုတော့ဂျုံနံကိုပြောင်းအောင်စေကိုပြောင်းထားရတာပေါ့ဗျာကြိုးစားကြပါเนาะရစရာလည်းအကြောင်းရှိပါဦးဗျာရမှာပါအခုလိုကာလမှာတောင်မှပေါ့เนาะသင်္ကန်းတွေတဲ့ပြီးတော့တည်အောင်ကြိုးစားနေသေးတာပဲအေးဆေးဖြစ်တဲ့ကာလမှာပို့ပြီးတော့လုပ်မယ်ဆိုတာယုံမှစရာမရှိပါဘူးเนาะဒါကြောင့်တရားချစ်ခင်တော်စင်များနေနဲ့မိမိတို့ဘဝရရှိစဉ်ကာလမှာဘုရားဟောကြားမြတ်တရားများကိုချင်းချင်းကြို့ပွားများအားထုတ်ပြီးတော့သစ္စာလေးပါမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကံရစရှိတဲ့အရိယာသူတော်ကောင်းများမြင်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာကြောက်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုရားသာသနံစိရံတိတ်တုဘုဒ္ဓသာသနံစိရံတိတ်တုဘုဒ္ဓသာသနံစိရံတိတ်ထတုသာဓုသာဓုသာဓုကနေဒီကနေနာမြအားကိုချမ်းစိတ်ချမ်းသာ